19ရက်ကြာသာပရိနိညာကျန်းကာလမန္တလေးတိုင်းဒေသကြီးတောင်သာမြို့နယ်ညောင်ကန်းကြီးပါစိနမအောင်ဖရာပရဝံအတွင်၌ချမ်းမြေမေတ္တာပရဟိတအသင်ကြီးကဦးစီးရစတုထအချိန်ရောက်စီရင်ကျင်းပကြသည့်ဝါတွင်ကာလဓမ္မတပင်ဝဲ ကုသိုလ်ရှင်များအေတ္တမဒါနမတဒါနဖြစ်ဖြင့်ဟောကြားအပ်သည်ဖရာဖြစ်စ60အမိယတိတရားအလုံးသောတရားမှာများဝါစုလာပြီနေဟာမြတ်စွာဘုရားတရားဥဓမ္မစัจ မြတ်စွာဘုရားကကဆုံလာပြီနေ့မှာဘုရားအဖြစ်သို့ဆက်ရောက်တော်မူတယ်။နှစ်လကြာမှဓမ္မစကြာတရားဥကိုဟောကြားတော်မူတယ်။ဒီကြားတဲ့ရက်60မြတ်စွာဘုရားဘယ်လိုသတင်းသုံးခဲ့တယ်လဲဆိုတာတို့တည်းတွေ့ဟောကြားကြရအောင်ကြည်ညိုကြရအောင်နော်။၎င်းတရားဒေသနာတော်ကိုမဟောကြားကြသည်မိမနာကြားကြသည်မိ ธรรมเทศกาธรรมตามิผิดตามุเรเมสวะพยาตะเก็งโกรามญาติโกจโยติสวาชิโกอุจาเวธรรมตะเป็นมวยพื้นเลไลจายะอองปองกองบอดายะอะติเตติตันโตยอธรรมดายะสังธรรมกายาตันโตธรรมไตโนวาตระนายะสัง နေဘုဒ္ဓနိဗ္ဗာန်တထာယံတံလောကတရဏံနမိယောဘုဒ္ဓံသရဉ္ဇဘုဒ္ဓအမိယသည်လောကတုတ္တံတုတ္တဝေကိုယ်ဝေနေရတဲ့အရှင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဘုဒ္ဓဝံသစ္စာလေးပါးမြတ်တရားကို ပြန်သားတင်းတင်းကိုယ်တော်တိုင်းသိမြင်တော်မူပြီးဒီဖြစ်ရတာလည်းယံပေါ်တရားစာဗြဟ္မာနတ်လူသုံးပေါင်းသူတို့ကိုယ်တော်မယင်းသိပါစေခြင်းကြောင့်ငါလည်းပဲဓမ္မံဒေသေတိယံသစ္စာလေးပါးမြတ်တရားကိုသနညာတာဟောကြားတော်မူခဲ့ပါပြီ။တံတော်ဝံ ကိုယ်တော်နှလုံးသုံးပါးပိုင်ပိုင်ကိုယ်တော်တိုင်းရင်ကြီးတော်မူပြီးဒီဖြစ်ရတာလည်းယံဓမ္မထာယာစာဗြဟ္မာနတ်လူသုံးပေါင်းသူတို့ကိုယ်တော်မယင်းငြိမ်းရပါစေခြင်းကြောင့်ငါလည်းပဲဓမ္မထာယာစာဗြဟ္မာနတ်လူသုံးပေါင်းသူတို့ကိုယ်တော်မယင်းငြိမ်းရပါစေခြင်းကြောင့်ငါလည်းပဲဓမ္မံဒေသေတိယံသစ္စာလေးပါးမြတ်တရားကိုသနညာတာဟောကြားတော်မူ ခဲ့ပါပြီ။တံတော်ဝံဣနေတာဟုအဘူကတိန်ကိုရောရင်အင်းကြီးတော်မူပြီးဒီဖြစ်ရတာလည်းယံဓမ္မထာယာစာဗြဟ္မာနတ်လူသုံးပေါင်းသူတို့ကိုရောမယင်းကိလေသာပူငိမ့်မာစေခြင်းကြောင့်ငါလည်းပဲဓမ္မံဒေသိတိယံသစ္စာလေးပါးမြတ်တရားကိုသနညာတာဟောကြားတော်မူခဲ့ပါပြီ။ ဩဃာလီကံကရကျံကိုတလန်တုံချောက်ကိုရောတိုင်းကုမြောက်တော်မူပြီးဒီဖြစ်ရတာလည်းယံတရဏယသာဗြဟ္မာနတ်လူသုံးပေါင်းသူတို့ကိုရောမယံကုမြောက်ပါစေခြင်းကြောင့်ငါလည်းပဲဓမ္မံဒေသေတိယံသစ္စာလေးပါးမြတ်တရားကိုသနညာတာဟောကြားတော်မူခဲ့ပါပြီ။ နေဘုဒ္ဓဝံဣနေတာပရိနိဗ္ဗာန်ကိုရောတိုင်းဝင်းဆံတော်မူပြီးဒီဖြစ်ရတာလျင်နိဗ္ဗာန်ယသာဗြဟ္မာနတ်လူသုံးပေါင်းသူတို့ကိုရောမယံကိလေသာပရိနိဗ္ဗာန်ဝင်းဆံပါစေခြင်းကြောင့်ငါလည်းပဲဓမ္မံဒေသေတိယံသစ္စာလေးပါးမြတ်တရားကိုသနညာတာဟောကြားတော်မူခဲ့ပါပြီ။ လောကတရဏံကာမရူပရူပဥပဝါသုံးပါးအာဒာအချင်းယောမိကိုရာအစီဖြစ်တော်မူသောတံဗုဒ္ဓံသဗ္ဗညုဗုဒ္ဓအမိယာတိလောကတောတင်တို့ဘုရားရှင်ကိုယ်တော်မြတ်ကြီးကို
นะเมนะมามาโกนงนะลงตงมาเปียงยะมังโกเตยอยู่เกรอยู่จุสิโกอุญญะวะกงอิเมสวาพะยาเมสวาพะยา พระยาภิสสะยัจฉောက်เสอมียาติเตยอาลุงโนตะการะมามะติจาระอะไตเมอุเซนโตโกกวยามะสวาพระยาทะคินโกรอมะเจ้าเนปะลุงทุกขะระสริยาจิ้นปิรพระยาอภิสสะสะยอกดากะมหาตะกะริเตยะตองกุณิกะสงลาปีนี ไอ้นี่มาพระยาอภิสสะสะยอกเมสีมาเดตาพุทธกยามาရှိတယ်ဗောဓိပင်เนี่ยရွှေပလင်ရင်မှာဗောဓိပင်ရင်ရွှေပလင်ပေါ်မှာဖရာဘုရောဥစဉ်တော်မြတ်စွာဘုရားကဆုံလမ်းတိကျော်တရက်နေ့ကနေစပြီးတော့ ခொနရလုံးလုံးဘောဓိပင်ရင်မှာပဲတင်ပလင်ခွေမဖြုတ်ဖဲနဲ့တည်င်းသုံးတယ်ကျောင်းကျိုးဆက်ပဋိစ္စသမုပ္ပါတရားတွေကိုအပြန်အလှန်သုံးသပ်စင်ခြင်းခြင်းဖြင့်ခொနရလုံးလုံးတည်င်းသုံးတော်မူတယ်ဘယ်နှရလုံးလုံးနဲ့တော့ အဲ့ဒီမှာဝိမု ക്തി ဒုက္ခပဋိတံဝေဒီတဲ့လွတ်မြောက်မှုအရာတာကိုလည်းပဲခံစားခြင်းနဲ့ဘာအရာတာလဲတော့အေးခုလောလောဆယ်မှာဥစဉ်တို့မြတ်စွာဘုရားကဖရာအဖြစ်သို့စရောက်တာဆိုတော့နော်မိမိရဲ့စိတ်ဓာတ်တွေကယခုမှအာတဝအတရားတွေကိလေသာတရားတွေ อาตวะยันตูริกิเลตายันตูริก็นี่ไปแล้วลุลาราสู่တော့အဲ့တော့လွတ်မြောက်မှုအရာလာကိုအားရပါရခံစားပြီးတော့နေတာတဲ့ခொနရလုံလုံတင်းမလင်းခွေမဖြုတ်ဘူးတဲ့နော်ဥစဉ်တို့တက္ကရမမြနေနိုင်မို့လွယ်ပါမလားလွယ်ပါဘူးဥစဉ်တို့တရွေဆိုရင်ဥစဉ်တို့တက္ကရမတို့တရွေဆိုလို့ရင်တရားတထိုင်အတွင်းငိုဟိုပဲလှဲလှဲရဒီပဲလှဲလှဲရဥစဉ်တို့မြတ်စွာဘုရားခொနရလုံလုံတင်းမလင်းခွေမဖြုတ်ဘူး วิมุตติทุกข์ပြောကြည့်ပါပါတယ်တော့วิมุตติทุกข์ဝိမုတ်တိဒုက္ခဆိုတာကလွတ်မြောက်မှုအရာသာဆိုကြပါစို့တက္ကရမမြတစ်စုံတစ်ယောက်သောပုဂ္ဂိုလ်အချုပ်နှောင်အိမ်ထဲမှာအမျိုးမျိုးညှင်းဆဲခံရပြီးတော့ဒုက္ခဝေဒနာတွေပြင်းစွာခံစားရတယ်ဆင်းရဲမှုတွေပြင်းစွာခံစားရ ရရှိလာမြအဲ့ဒီလိုနေရာရင်းကနေပြီးတော့နော်အဲ့ဒီအချုပ်နှောင်အိမ်ကနေပြီးတော့သူလွတ်သွားပြီဆိုရင်အဲ့ဒီလွတ်တဲ့နေအလွန်တရာဝမ်းမသာဘူးလားဝမ်းသာတယ်ငါတော့ဆင်းရဲဒုက္ခတွေကလွတ်တာပဲဆိုပြီးတော့ဝမ်းသာနော်အဲ့ဒီတိုင်းပဲဦးဇင်းတို့မြတ်နေကလွတ်တော့ဝမ်းမြောက်ဝမ်းသာနဲ့အဲ့ဒီချမ်းသာ ကြာတာတဲ့ဘောတင်းပေါ်မှာတင်းမလင်းခွေတရင်သုံးတယ်အဲ့ဒီလိုတရင်သုံးတာကိုတက္ကရမမြပန်လင်ကတတ္တဟာလို့ဒီလိုခေါ်တယ်အဲ့လိုနဲ့ခொနရက်လွန်သွားတော့မြတ်စွာဘုရားဘာလုပ်တော့ဆိုတော့နတ်တော်ဆိုတိဋ္ဌာထ ဖရာအဖြစ်တော့မရောက်သေးဘူးထမရဲ့ပြီးတော့ဓမ္မအလုတ်ကိုလှုပ်ရှားရှိသေးတဲ့ထမရဲ့ဒါကြောင့်မို့ပလင်ပေါ်မှာဒီလောက်အကြာကြီးထိုင်နေတာဖြစ်မယ်ဆိုပြီးတော့အဲ့ဒီလိုစဉ်းစားမိကြအဲ့လိုစဉ်းစားမိကြတော့နတ်တွေပြန်มาတွေရဲ့အကျန်စီကိုတိတဲ့အတွေ့ဥစဉ်တို့မြတ်စွာဘုရားကကောင်းငင်ပေါ်မှာပြန်တက်ပြီးတော့ရေမီအစုံတကူပြာတိဟာပြတယ် တဲ့ပြပြီးတော့ဘောဓိပင်ရဲ့အရှိအယတ်မှာဘောဓိပင်ရဲ့အရှိမြောက်အယတ်မှာဘယ်ရက်မှာလဲတော့
body man ye shi mya o ya ka ni pi de kai do body man ne shwe palin go ma mai do myet lon ne khon ne ye lon lon chi do mu de belo myet lon ne do အရှင်မြောင်ရက်ကနေပြီးတော့ဗောဓိပင်နဲ့ရွှေပလင်ကိုမျက်လုံးမမိတ်ဖဲနဲ့ခေါင်းရဲ့လုံးလုံးစူးစူးဆိုင်ဆိုင်ကြည့်တော်မူတယ်။ဘာဖြစ်လို့ကြည့်တာတုံးဆိုတော့ဟောဒီဗောဓိပင်နဲ့ရွှေပလင်ဟာဆိုရင်ငါအတွက်ကျေးဇူးရှင်ပဲအလွန်တရာကျေးဇူးများတာပဲလို့ဒီလိုဆိုတဲ့သဘောပေါ့နော်။ဟောဒီဗောဓိပင်နဲ့ရွှေပလင်မှာဆိုလို့ရှိရင်ငါတတန်တရာလုံးကနေပြီးတော့ပါခဲ့တဲ့ကိလေသာရန်သူတွေကိုအနိုင်ယူခဲ့ရတယ်မန်ငါးပါးကိုအနိုင်ယူခဲ့ရတယ်။ဒေဝပုဒ္ဒမန်လို့ခေါ်ရတဲ့မန်မျိုးနော်မန်နဲ့နဲ့ကွာနောက်ကနေပြီးတဲ့ခါကျတော့စစ်တီဘူပါအပေါင်းကိလေသာမန်လို့ခေါ်ရတဲ့ကိလေသာယံသူတွေအဘိသင်္ခါရမန်လို့ခေါ်ရတဲ့ဘဝတွေကိုထက်ကထက်ကဖြစ်အောင်ဆိုပြီးတော့ပြုပြင်စီမံတတ်တဲ့စေတနာသဘောတရားတွေခန္ဓာမန်လို့ခေါ်ရတဲ့ဖြစ်လိုက်ပြက်လိုက်သဘောမျိုးဖြစ်ပြီးတော့နေတယ်ခန္ဓာ၅ပါးကြီးဟူသောမန်တရားတွေဟောမင်းစုမန်လို့ခေါ်ရတဲ့သေလိုက်သေလိုက်ဖြစ်ရတဲ့ဟောသေခြင်းသဘောတရားကြီးဟူသောမန်၅ပါးကိုဟောဒီဘောဓိပင်နဲ့ရွှေပလင်မှာငါအနိုင်ရခဲ့တာပဲဆိုပြီးတော့နော်မိမိအနိုင်ရခဲ့တဲ့ဘောဓိပင်နဲ့ရွှေပလင်နေရာကိုမမိတ်တော့မျက်လုံးနဲ့ဘယ်နည်းတောင်ကြည့်တာရောခွန်နဲ့ရတောင်ကြည့်တာနော်ကိုယ့်ရဲ့အောင်မြင်မှုရတဲ့နေရာလေးကိုဦးဇင်းတို့တက္ကရမများအမှတ်တရအနေနဲ့လူတိုင်းလူတိုင်းမရှိတတ်ဘူးလားရှိတတ်တယ်နော်ဦးဇင်းတို့မြတ်စွာဘုရားကလည်းအဲ့ဒီအတိုင်းပဲဘောဓိပင်နဲ့ရွှေပလင်ရင်မှာငါဟာမန်ငါးပါးကိုအောင်ပြီးတော့ဘုရားအဖြစ်သို့ဆက်ရောက်တယ်လောကသုံးပါးမှာအမြင့်မြတ်ဆုံးဘုရားအဖြစ်သို့ဆက်ရောက်တာပဲဆိုပြီးတော့ဟောဒီဘောဓိပင်နဲ့ရွှေပလင်ကအပေါ်အတော်ကျေးဇူးများတာပဲဆိုတဲ့သဘောမျိုးနဲ့ကြည်တာတဲ့ခွန်နှစ်ရက်တောင်ကြာတယ်အဲ့ဒီခွန်နှစ်ရက်ကိုတရားဓမ္မများစာလို့နာမည်ပေးတော့အာနိမိတတတ္တာဟာပါတတ္တာဟာလေတော့အာနိမိတတတ္တာအဲ့ဒါဒုတိယခွန်နှစ်ရက်ပေါ့နော်အဲ့ဒီနောက်ဦးဇင်းတို့မြတ်စွာဘုရားသခင်ကိုရောမြတ်ခွန်နှစ်ရက်လုံးလုံးမမိတ်တော့မြတ်လုံးနေတဲ့ဗောဓိပင်နဲ့ရွှေပလင်ကိုစူးစူးဆိုင်ဆိုင်ကြည့်တော်မူပြီးတော့ဘာလုပ်တယ်လဲဆိုတော့ဗောဓိပင်ရဲ့ယခေါနာကဗောဓိပင်ကိုကြည့်တဲ့နေရာရဲ့ကြားပေါ့အရှိအနောက်ဇင်းညံလျှောက်တော်မူတယ်တဲ့အဲ့ဒါကလည်းပဲတက္ကရမများခွန်နှစ်ရက်တောင်ကြာတယ်ဘယ်နှစ်ရက်တောင်ကြာတာရေတော့နတ်တွေပြန်မာတွေကနေပြီးတော့ဖန်ဆင်းပြီးတော့ပေးတဲ့ဇင်းညံလမ်းမှာခွန်နှစ်ရက်လုံးလုံးဇင်းညံကြွတော်မူတယ်ဗုဒ္ဓဂယာကိုဖျားဘူးရောက်ဖူးကြတဲ့ပုံကိုယ်တွေဆိုလို့ချင်းတွေ့နေမယ်မဟာဗောဓိစီတီတော်ဘက်မှာနော်မဟာဗောဓိစီတော်ဘေးမှာနော်အဲ့မှာမြတ်စွာဘုရားဇင်းညံသွားတဲ့အထိတ်အမှတ်နေနဲ့လှုပ်ပြီးတော့ထားတယ်နော်ကြောက်ရွံ့ကြောက်ကြပန်းရုပ်လေးတွေရှိတယ်ပေါ့အဲ့ဒါဦးဇင်းတော်မြတ်စွာဘုရားဇင်းညံသွားတဲ့နေရာဆိုတဲ့အထိတ်အမှတ်နေနဲ့ပူဇော်ပြီးတော့ထားတာခုနှစ်ရက်ကြာအဲ့ဒီခုနှစ်ရက်ကိုတော့အစာကဘလို့နာမည်ပေးတော့ဆိုရင်ယရဏစင်ကမတတ္တာဟာနော်ယရဏဇင်းညာမှာဇင်းညာကြွရောက်တော်မူတဲ့ခုနှစ်ရက်လို့ဒီလိုဆိုလိုတယ်တတ္တာဟာအစရာတတ္တာအစရာကခွန်ကနံအဟအစရာကယက်ပေါင်းလိုက်တဲ့အခါကျတော့တတ္တာဟာဆိုတာခုနှစ်ရက်ပေါ့ယက်တတ္တပတ်ပေါ့နော်အဲ့ဒါကတတိယခုနှစ်ရက်ပေါ့အဲ့ဒီလိုနဲ့ခொနှစ်ရလုံးလုံးဇင်းညာလျှောက်ပြီးပြီဆိုတော့ဘယ်ရောက်တုံးဆိုတော့ဗောဓိပင်ရဲ့အနောက်ဘက်မှာရှိတယ်အနောက်ဘက်မှာနတ်တွေပြန်မာတွေကမြတ်စွာဘုရားသတင်းသုံးဖို့ကျောင်းဆောင်တစ်ခုဖန်ဆင်းပြီးတော့ပေးတယ်အဲ့ဒီကျောင်းဆောင်ထဲမှာဦးဇင်းတော်မြတ်စွာဘုရားကသတင်းသုံးပြီးတော့မိမိထိုးထွင်းသိမြင်တော်မူတဲ့တရားဓမ္မတွေသုံးသက်ဆင်ခြင်းနဲ့အထုအဖြင့်အဘိဓမ္မာတရားပါတရားရတယ်နော်အေးအဘိဓမ္မာတရားအဲ့ဒီအဘိဓမ္မာတရားတွေကိုခொနှစ်ရလုံးလုံးသုံးသက်ဆင်ခြင်းအဘိဓမ္မာဆိုတာကတရားဓမ္မများခொနှစ်ကျမ်းရှိတယ်
Ari kona jansi redega nambati damatingani jane, ari jango donta, sinchine. Nambani weaving jane, namba donta dugata jane, namba li pogala pinya jane, namba ngakata utu jane, namba chow jamai jane. Ari abirama, she by chow jango. Uzanomia sovia, apamba tata, bianya alana, donta sinchino.ဦးဇင်းတော်မြတ်စွာဘုရားရဲ့ခန္ဓာကိုယ်တော်ကရောင်ကြီးတော်တွေမထွက်သေးဘူး။နောက်ဆုံးဖြစ်တဲ့မဟာပဋ္ဌာန်းဉာဏ်ကြီးကိုသုံးသပ်ဆင်ခြင်တဲ့ခါအာမဦးဇင်းတော်မြတ်စွာဘုရားရဲ့ခန္ဓာကိုယ်တော်ကရောင်ကြီးတော်တွေထွက်လာတယ်။အဲဒီတော့ဒကာရမမြတ်တိယမှာကဦးဇင်းတော်မြတ်စွာဘုရားခန္ဓာကိုယ်တော်ကနေပြီးတော့ရောင်ကြီးတော်တွေထွက်တာဖျားဖြစ်ပြီးတော့တည်င်း၄ပတ်မြောက်မှာလို့ဒီလိုသိရမယ်ဘယ်နှပတ်မြောက်မှာတော့၄ပတ်မြောက်မှာအလွန်နေရာခက်ခဲနေတဲ့မဟာပဋ္ဌာန်းကျမ်းကြီးကိုသုံးသပ်ဆင်ခြင်လိုက်တော့အလွန်နေရာကြီးကျယ်တဲ့တပ္ပိညုတဉာဏ်ကြီးဟာကျက်စားခွင့်ရပြီးတခါတော့မြတ်စွာဘုရားရဲ့စိတ်ဓာတ်တော်ဟာအလွန်တရာရှင်လန်းပြီးတော့ဘွာပထမပိုင်းရှိပြီးတော့နေတဲ့ဓမ္မတင်ငနီကျမ်းတို့ကြရခဲ့တော့ကျင်းပြီးတဲ့နေတဲ့ခါကျတော့နော်အလွန်တရာကြီးမားလာတဲ့ဝေလာငါးကြီးကျင်းမြောင်းနဲ့သေးသိမ့်နဲ့နော်ကျင်းမြောင်းနဲ့ချောင်းနဲ့မြစ်ထဲမှာဆိုလို့ရှိရင်အဲ့လိုဝေလာငါးကြီးတွေလှဲ့လှဲ့ကျဆားလို့ရမှာလားမရနိုင်ဘူးကျင်းကျက်ပြီးတော့နေတာပေါ့နော်အဲ့ဒီဝေလာငါးကြီးတွေဟာဆိုလို့ချင်းပင်လေသမုဒ္ဒရာကြီးထဲမှာသွားပြီးတော့နေရမယ်ဆိုရင် तू ကလွတ်လွတ်လပ်လပ်ဖြည့်ပြီးတော့ရှင်လန်းဝမ်းမြောက်ပြီးတော့သွားဒီအတိုင်းပဲသဗ္ဗညုတဉာဏ်ကြီးဆိုတာကလည်းပဲအလွန်တရာကြီးကျယ်ယခေါနာကရှေးပိုင်း၆ကျမ်းဆိုတာကကျင်းမြောင်းပြီးတော့နေတဲ့ခါကျတော့ဉာဏ်တော်ကလွတ်လွတ်လပ်လပ်ကျက်စားလို့ကမရဘူးဖြစ်ပြီးတော့နေတယ်ပေါ့ပါဗရဉ္ဇဉ်ကြီးကြတဲ့ခါတော့အလွန်တရာကျေပြန့်ပြီးတော့နေတဲ့ခါတော့အဲ့ဒီထက်မှာသုံးသပ်ဆင်ခြင်လိုက်တဲ့ခါကျတော့ဟောညံတော်ကြီးကအဲ့ဒီမဟာပဋ္ဌာန်းကျမ်းကြီးထဲမှာလွတ်လွတ်လပ်လပ်လဲလေကျဆားနိုင်တဲ့အနေအထားမျိုးဖြစ်တော့ဦးဇင်းတို့ရဲ့မြတ်စွာဘုရားရဲ့နှလုံးသားဟရိယဝုထုကတိတ်ပြီးတော့ကြည်လင်လာပျော်လာတာကိုကြည်လင်တဲ့ခါကျတော့နှလုံးသားထဲမှာရှိပြီးတော့နေတဲ့သွေးအဲ့ဒီသွေးတွေကပါကြည်လင်မှုဓာတ်တွေကူးသွားအဲ့ဒီနှလုံးသားတွေကနေပြီးတော့ဖြတ်တန်းပြီးတော့စီးဆင်းတဲ့သွေးတွေခန္ဓာကိုယ်တစ်ကိုယ်လုံးပြန့်ပြီးတော့သွားတယ်အဲ့ဒီသွေးတွေကလည်းပဲဟောကြည်လင်တောက်ပပြီးတော့လာတယ်အဲ့ဒါကနေပြီးတော့အသားတွေအသွေးတွေဆက်ကူးပြီးတော့မြတ်စွာဘုရားရဲ့ခန္ဓာကိုယ်တော်ကနေပြီးတော့ရောင်ကြီးတော်တွေထွက်လာတာတဲ့ဖျားဖြစ်ပြီးတော့တင်းပတ်ဘယ်နှပတ်မြောက်မှာတော့လေးပတ်မြောက်မှာတဲ့နော်အဲ့ဒီ9ရက်ကိုကြတော့တက္ကရမများစာကယရဏကရတတဟာပြောကြည့်ပါပါလေတော့အေးဖျားဖြစ်ပြီးတော့တင်းလေးပတ်ဆိုတော့တက္ကရမများတလတိတိကြည့်သွားပြီနော်နေုံလာပြီးဝန်ကျင်လောက်ထိရောက်သွားပြီလို့ဒီလိုပြောရမှာပေါ့နော်အဲ့တော့ငါးခုမြောက်တတ်တာဟာကြတော့မြတ်စွာဘုရားကဘယ်သွားတော့ဆိုလို့ရှိရင်ဘောဓိပင်ရဲ့အရှိဘက်မှာညောင်မင်းကြီးတပင်ရှိတယ်အဲ့ဒီညောင်မင်းကြီးကအဇပါလညောင်မင်းတဲ့ပါတယ်တော့အဇပါလာဆိုတာအဇဆိုတာကစိတ်တည်နော်ပါလာဆိုတာကစောင်းလျှောက်တာစိတ်တွေကိုစောင်းလျှောက်တဲ့ပုံကိုဆိုတာကရှင်းရှင်းအဖြစ်ပြောမှဆိုရင်စိတ်ကြောင်းသားတွေကိုပြောတာနော်အဲ့ဒီညောင်မင်းအောက်မှာစိတ်ကြောင်းသားတွေစိတ်ကြောင်းသားတွေကစိတ်ကြောင်းရင်းနဲ့ဝင်းဝင်ပြီးတော့အနာယူအပန်းဖြေလေးရှိကြတယ်အဲ့ဒါကြောင့်မို့အဲ့ဒီညောင်မင်းကြီးကိုအဇပါလာညောင်မင်းလို့ဒီလိုခေါ်ရတယ်အလွယ်ကိုခေါ်တော့စိတ်ကြောင်းညောင်မင်းဆိုပြီးတော့ဒီလိုခေါ်ကြ။ဦးဇင်းတော်မြတ်စွာဘုရားတခင်ကိုတော်မြတ်ယခုနာနတ်ဒီဗြဟ္မာတွေကဖန်ဆင်းပြီးတော့အဲ့ဒီအဇပါလညောင်မင်းစီမှာကြွရောက်တယ်တဲ့။အဲ့ဒီအဇပါလညောင်မင်းကဗောဓိပင်ရဲ့အရှိဘက်မှာရှိပါတယ်။ဘယ်ဘက်မှာရှိတာရေတော့ဘောဓိပင်ရဲ့အရှိဘက်မှာရှိတယ်
Pero eri azaba la nyong min yin ma le ba u sin no mya zwa bya ta khin ko ro mya tin ne ye lo mya mu di dukkha ko khan sa san sa pi lo tadin tong daw mu ba de phaya phit pi ga sa so lo no phala tama pat do ba lo so yin no a ya pa ya khan sa san sa pi lo ni de tabo be no ไอ้อะซาปาละญองมินมาหงงะลูกขอได้ปุญญาจิตเดียวกันญาสวาพยาเยท่านโหลาพี่รอเบญมณกาลณาญาก็รอตู้โกเตียฮ้อเรเยลูกรอมะห่อผู้อุดันจูโกอุดันจูยินเนဖြစ်ပြီးတော့ငါခုမြောက်တတဟာဘယ်နှခုလဲတော့အဇာပါလာတတဟာလို့ခေါ်တယ်နော်အဲဒီစိတ်ကြောင်းညောင်မင်းအောက်မှာခொနှစ်ရလုံးလုံးတရင်သုံးပြီးတော့မြတ်စွာဘုရားကဘယ်စီဆက်ပြီးတော့ကြွတော့ဆိုလို့ရှိရမုစလိန်ဒါလို့ခေါ်ရတယ်ဝိမုတ်တိဒုက္ခလို့ခေါ်တယ်လွတ်မြောက်မှုအရာတာကိုဖြစ်အဲ့ဒီအချိန်မှာမြတ်စွာဘုရားကြည်ပင်ရင်မှာတရင်သုံးနေဆိုရင်ပဲအချိန်မဟုတ်အခါမဟုတ်တဲ့မိုးကြီးအကြီးအကျယ်ရွာချတယ်အဲ့ဒီမိုးကဘလောက်တောင်ကြီးတုံးဆိုရင်ကဘာမြေပြင်ကြီးတစ်ခုလုံးနော်ရွာချတဲ့မိုးမဟာအကာလမေဃမိုးရာသီမရောက်သေးပဲနဲ့ယခုနာကပြောခဲ့တဲ့အတိုင်းဆိုရင်နေုံလားပြီကျော်ပိုင်းမှာမဟာဗတဝီမြေကြီးအနှံ့ကဘာမြေပင်ကြီးအနှံ့မိုးရွာချတဲ့လေးကျုံလုံးရွာလည်းဘလောက်တောင်ရွာတုံးဆိုလားတဲ့ဆွေမိုးပေါ့တတ္တဟဝတ္တလိကာတဲ့အလွန်တရာလည်းပဲချမ်းတယ်လေအေးတွေကလည်းပဲတိုက်တာစဉ်းစားပြီးတော့ကြည်တဂါရမများမြတ်စွာဘုရားကကြီးပင်အောက်မှာသစ်ပင်အောက်မှာတရင်သုံးပြီးတော့နေတယ်မိုးကြီးကလည်းပဲအကြီးကြီးခွန်နေရလုံးလုံးကလည်းပဲရွာတယ်လေတွေကလည်းပဲတိုက်လိုက်တာမုစလိန်ဒနဂါမင်းကမြတ်စွာဘုရားကိုတဲ့ပြီးတော့အခွေပေါင်းဘယ်နှခွေလဲတော့အခွေခုနှခွေပတ်ပြီးတော့အပေါ်ကနေပြီးတော့ဗပြင်းနဲ့အုပ်မိုးပြီးတော့ပူစော်တယ်တဲ့သူကတော့ဘယ်လိုလုပ်မဟာဘဂဝန္တံတိတံမြတ်စွာဘုရားအချမ်းနေလည်းပဲမမိပါစေနဲ့မဟာဘဂဝန္တံအုံနံမြတ်စွာဘုရားအပူလည်းပဲမမိပါစေနဲ့မဟာဘဂဝန္တံတန်တမကတဝါဒတပတရိတတတရိတပတံဖတ်တော်မြတ်စွာဘုရားမှာလေအေးဒီလေဘူးဒီနော်မှတ်ဒီချင်းဒီအတွေ့အထိဒီလည်းပဲမထိခိုက်ပါစေနဲ့ဆိုပြီးတော့မြတ်စွာဘုရားကိုပူဇော်တဲ့အနေနဲ့အခွေပေါင်းဘယ်နှခွေလဲတော့ခွန်နှစ်ခွေပတ်ပြီးတော့ပူဇော်ခွန်နှစ်ခွေပတ်ပြီးတော့ပူဇော်လို့ဆိုတော့မြတ်စွာဘုရားခန္ဓာကိုယ်ကိုပူဇော်တာမဟုတ်ပတ်ပြီးတော့ပူဇော်တာမဟုတ်ဘူးနော်သူကအခွေခွန်နှခွေလှုပ်လိုက်တဲ့အခါကျတော့မြတ်စွာဘုရားကိုမထိမခိုက်ပဲနဲ့အတွင်းထဲမှာတိုက်ခန်းကြီးလို့ဖြစ်နေတယ်။တကယ်လို့သာမြတ်စွာဘုရားတခင်ကိုတော်မြတ်အဲ့ဒီတည်းမှာဇင်းညံတို့ဘာလို့ရှောင်မဆိုလို့ချင်းလည်းပဲရှောင်နိုင်လောက်အောင်ကျေဝန်းနေတဲ့။အပေါ်ကနေပြီးတော့လည်းပဲမိုးတွေဘာတွေမကြရအောင်ဆိုပြီးတော့အပေါ်ကဗပြင်းကြီးနဲ့အုပ်ထားတယ်။အဲ့ဒါကြောင့်မို့တဂါရမများမြန်မာပြည်မှာနဂယုံဖရာဆိုတာပေါ်လာတယ်နော်ဒါပေမဲ့ဦးဇင်းတို့မြန်မာပြည်မှာရှိပြီးတော့နေတဲ့နဂယုံဖရာတွေကနဂအခွေပေါ်မှာဖရာကသတင်းသုံးပြီးတော့အပေါ်ကနေပြီးတော့ဗပြင်းအုပ်နေတယ်ဖရာကအခွေပေါ်မှာသတင်းသုံးပြီးတော့နေတယ်စာလာပြီလားဆိုလို့ရှိရင်တော့ဦးဇင်းတို့မြတ်စွာဘုရားကအခွေပေါ်မှာထိုင်နေတာဟုတ်ကဲ့လားမဟုတ်ဘူးအခွေထဲမှာနော်အရာမို့ဦးစင်းတို့နိုင်ငံသားတို့ဘာတို့မှာဆိုလို့ရှိရင်နဂယုံဘုရားလုံးမယ်ဆိုလို့ရှိရင်ဘုရားကိုအခွေထဲထည့်ပြီးတော့ထားတယ်နော်ဘုရားကိုအခွေထဲထည့်ထားတယ်အခွေပေါ်တင်ပြီးတော့ထားတာမဟုတ်ဘူး
ဘုရားကိုဘုမျိုးရအောင်ဆိုပြီးတော့ရှေးကနေပြီးတော့မှန်တော့ပါတော့နဲ့အကြည်အောင်ထည့်ပြီးတော့ပေးထားတတ်တယ်ပေါ့ဒါကတော့ဥစဉ်တို့တရားဓမ္မများကျုံလို့မဟုတ်ဘုသူဒအနေနဲ့ပြောတာပေါ့နော်နေကယုံဘုရားတို့ဘာလို့လုံးမယ်ဆိုလို့ရင်စာလာပေးလာနဲ့ညီအောင်လုံးမယ်ဆိုလို့ရှိရင်မှာအပြင်ဒီခေါနာကပြောခဲ့တဲ့အတိုင်းတင်းမလင်းခွေမဖြုတ်စရာနဲ့ခေါနဲ့ ကုံရောမိုးကလုံးဝစင်စင်ကြီးလင်းသွားကောင်းငင်ကကြည်လင်းပြီးတော့နေတော့မိုးတော့လွတ်ပြီဆိုတော့အဲ့ဒီနဂါးကြီးကအခွေကိုဖြုတ်ပြီးတော့လူပြိုလေးအသွင်ဖန်ဆင်းပြီးတော့မြတ်စွာဘုရားရှိမှာတဲ့လက်အုပ်ချီမိုးပြီးတော့နေတယ်အယုဒေပြုတ်ပြီးတော့နေတယ်အဲ့ဒီအချိန်မှာလည်းမြတ်စွာဘုရားကဥဒ္ဒရာတယ်ပေါ့နော် အဲ့ဒီအချိန်မှာလည်းမြတ်စွာဘုရားကဥဒ္ဒရာတယ်ပေါ့နော်အဲ့ဒါဖျားဖြစ်ပြီးတော့တလခွဲကြာတော့အဲ့ဒီနဟာအဲ့လိုကြီးပင်ရင်မှာခொနှစ်ရက်တရင်သုံးပြီးတော့ဦးဇင်းတော်မြတ်စွာဘုရားဘယ်ဆက်ပြီးတော့သွားတော့ဆိုတော့ခொနှစ်ရက်လုံးတော့ ราซาเยตนะလို့ခေါ်ရတဲ့လင်းလွန်းပင်စီသွားပါတယ်เนาะအဲ့ဒီလင်းလွန်းပင်စီဦးဇင်းတို့မြတ်စွာဘုရားကြွလင်းလွန်းပင်ရင်မှာယခေါနာကလို့ပဲဘယ်လင်းခွေမဖြုတ်စရံလွတ်မြောက်မှုအရသာလို့ခေါ်ရတဲ့ဖလတ္တမာဘတ်ချမ်းသာပေါ့เนาะတမာဘတ်ချမ်းသာ ပြီးတော့နေတယ်ခொနှစ်ရက်ကြာတယ်အဲ့ဒီလင်းလွန်းမြင်ရင်မှာတရင်တော့ခொနှစ်ရက်လဲဆုံးရောဥစဉ်တို့တရားဓမ္မများသိကြတဲ့အတိုင်းဩကလာဇနဘုတ်ကနေပြီးတော့မိခင်တော်ကဲဘူးတဲ့နတ်သမီးကနေပြီးတော့တိုက် တို့မတုပိန်တိကလို့ခေါ်ရတဲ့ပြာမုံစုတ်တို့အဲ့ဒါတွေကိုစက်ကလူတန်းနေတဲ့ဖျားဖြစ်ပြီးတော့ခொနှစ်ခုမြောက်တတ္တဟာဘယ်နှခုမြောက်တတ္တဟာတော့အေးအဲ့ဒါကိုရာဇာယတနတတ္တဟာလို့ဒီလိုခေါ်ရတယ်အဲ့တော့ဖျားဖြစ်ပြီးတော့တတ္တဟာခொနှစ်လီဆိုတော့ခொန်ခொနှစ်လီ လောက်တော့49ရက်နေလောက်ထိရောက်သွားပြီအဲ့လိုဆိုတော့ရှင်ဝါစုလာဆန်9ရက်6ရက်နေလောက်ထိရောက်သွားပြီပေါ့ဟုတ်တယ်မလားဝါစုလာဆန်9ရက်6ရက်နေလောက်ထိရောက်သွားပြီအဲ့ဒါနဲ့ဦးဇင်းတို့မြတ်စွာဘုရားကတခေါနာကရာဇာယတနတတ္တဟာမှာအစတင်ပြီးတော့ဆုံးဖုံးပေးဘုရားပြပြီးတော့49လုံးလုံးဘာဆုံးမှမဖုံးပေးဘူးတဲ့နော် ဖလားသမဘာချမ်းသာတွေကိုခံစားရင်ဟိုတိတ်ပြီးတော့ဝမ်းသာပြီးတော့နေတဲ့ခါကျတော့နော်ဘာအစားအစာမှစားစရာမလိုဘဲနဲ့49ရက်လုံးလုံးမျှတာပြီးတော့နေတဲ့သဘောနော်ကဆုံလာပြီနေတုန်းကဦးဇင်းတော်မြတ်စွာဘုရားကိုဆုံးဆက်ကလိုက်တာကဘယ်သူကဆက်ကလိုက်တာတော့ဆိုတော့သူ့ဇာတာကဆက်ကလိုက်တာဘယ်သူကဆက်ကလိုက်တာတော့ အေးဖျားဖြစ်မနေ့မှာသူ့ဇာတာကတသိန်းနံရွှေခွက်နဲ့ဆက်ကလိုက်တာနော်ဦးဇင်းတို့တရားဓမ္မများကြားဘူးကြတဲ့အတိုင်ဦးဇင်းတို့မြတ်စွာဘုရားအဲ့ဒီသူ့ဇာတာဆက်ကတဲ့ဆုံး49ခုလို့ဖုံးပေးပြီးတော့နော်အဲ့မှာရွှေခွက်ကိုမျောတယ်လေဟုတ်တယ်မလားအဲ့တော့ကဘယ်နဲ့လို့ဖုံးပေးတာရေတော့49ခုလို့ဖုံးပေးတာ အဲ့ဒီ49ခုလို့ဖုံးပေးထားတာက49ရဲ့ခန်းနဲ့သဘောပဲเนาะအဲ့တော့တရားထဲမှာဆိုလို့ရှင်ဦးဇင်းတို့မြတ်စွာဘုရားကဖျားဖြစ်သူစိုက်ရောက်ခါစားဆိုတော့เนาะတိတ်ပြီးတော့ဝမ်းမြောက်ဝမ်းသာပီတိတွေလည်းပဲဖြစ်ပြီးတော့နေပုံရပါတယ်အစအစာကလည်းပဲလုံးဝမစားတဲ့သဘောเนาะဦးဇင်းတို့တရားဓမ္မညာလောကလူသားတွေလည်းပဲဝမ်းသာစရာအကြောင်းကြုံပြီးတော့လာတယ်ဆိုရင်ထမင်းမေဟင့်မေဆိုပြီးတော့ပြောနေတာတွေမရှိ
ဒီလိုမျိုးနဲ့ရောထွေးပြီးတော့အနေနဲ့အနေထားကနေပြီးတော့ခုမှလုတ်ပြီးတော့လာတာဆိုတော့ဒိတ်ဝမ်းသာပြီးတော့နေတယ်ပေါ့အဲ့ဒါနဲ့ဖလားသမဘာချမ်းသာတွေကိုများစွာ
Kanza sanza abiyo ni de kaido son sa de ya malu ro de ane ta myo phit twa de 49 ye cha de de no a ni pi lo ai lin lo min ga ro body pin ye taung bae a ya ma shi de no ai lin lo min ga nei pi lo u sin no mya so a bya be si ko pyan twa do so lo nga ku myaw tat ta ha dung nga tadin tong ke de sait chang nyang min si pyan jwa de be ma pyan jwa do eh sait chang nyang min si pyan jwa pi lo nyang myin ma tadin tong pi lo myat swa phya ga thu twin ti myin naw mu de taya dhamma ri ko tong tat sin chin ai lo tong tat sin chin ne kha jar lo myat swa phya ye sait the ma belu phit twa do so lo Ati geto komya yan dhammo Gambiro doda to dura nubodo Tanto panito adaga wasaro Pandita vedaniyo Nga tire te yare ga Alondia kekera nenera Gambiro Alondia nenere Palau down nenero unso yin Yudana vang shitang lidang Shitang lidang nenere pin le tamoudara thet ko po pi lo net ne de no tai pi lo net ne de doudat do de nga ti ke de taya nga ya shi ke de taya so lo shin ho taminya pogo ri min nai bo ma lwe bu de doudat anubho ro taminya pogo ri parami mi shi de pogo ri ma so lo shin ho ri tattwa ri ti nai bo le be ma lwe bu Tanto alondia tay mui re, nyin tat de, nyin e re, nyin chan de. Panito alondia momya de, adaka wasaro re, no? Tui lo chan lo ya nai ne, tayam yu moho fu. Uzeno miya swabaya ti de, tayam tamari ha, atui a chan ne, miya mao piu nai lo, miya mao piu lo ya nai mama la. Mayanamu, yakoke luri, no? Kabaoma, they bambinya shinire, she de bambinya shinire, yapinya shinire, sa, she, no? A duego, a chicken bureau, duro, pinaya dego, porto jara, no? Domia never lo lo yame, no? Bari go below tea train yame, so we don't know. Adilo, a due a jang, yakan bureau, duro tea train ya. Throw loudy, a twig on a bebio, Uzino Miazoabia, two twin video, dide, holy this aliba de aro, metiaro, portiaro, time video, two video, Nilo Yan in it, Yam Yogala Mahobu, Ateca was a row. Naruga, Pandita with an eo and Abiati named Digger at the Yaga. Pina Shidi, that two twin thing in Haina. Nyan pinya ma shi de pogo ri tho twin ti myin nai ne taya de mho bu de nga bya ti myin ne taya de ya alun taya khet khe da be net ne da be ai naw myat swa bya ga tattwa ri bet ko le be lhe pi lo sin sa pi lo chi lai de ho ri tattwa ri ga do blu phit ni do so alaya rama kho panayan basa alaya rata alaya tammudita ho ri tattwa ri ha de Alaya lo kho ya de ayu nga ba kamagun tiya ri bo ma pyo ni cha ri ayu nga ba kamagun tiya ha so yin tru ye ni ain lo ko phit pi lo ni de di the ga nei pi lo ma thwet nai ya bu de thwet nai ya ye la ma thwet nai ya bu u sin lo de twi myet si ne ba daw so lo shin a sin la la le de chi pi lo ni de ma mo pi lo ni de myet si ga nei pi lo le ba Allah apari go lai piro shayin chayin ne matwan nai nyao. Na ga lewe atan kao ngao ni go na thong nyin nyare. Na kao ga lewe mui mui chay nyay ni na nani jin nyare shu jin nyare. Ya da ga lewe miu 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 sa jin nyare. Khan na go ga lewe atwe thi di. Kao ne atwe thi di atwe thi jin nyare po no. Eri ayo nga ba ka ma gong diya ha duro atwe. Ein lo phi piro ni piro eri ein ne ma pe duro piyo ni jare. Di ein ne ga matwan nai nyao. Alaya retta, alaya tamudita, dita mabe piyo piyo ni jare. Oh, di eine mabe udinu, tegara mamya ubama namuna apim piyo maso in eine ni jare bogori tamya na dami nya na zani nya na ji biro totwa biro te yanchi na ye la? Yeah. Onyo na ye la? Yeah.
ဘောနိုင်မှုတိလာရှင်ဝန်နိုင်ရဲ့လားမဝန်နိုင်မှုရွှေမျက်နာငွေမျက်နာလာဒီကိုကြည်ပြီးတော့ပြောနေကြတယ်ဒါတွေကိုခေါ်ဒါတွေကိုစွန့်လွတ်နိုင်စွာမရှိကြဘူးဒီထက်မှာပဲပြောပြီးတော့နေကြတယ်အဲ့တော့ငါတိတဲ့တရားတွေကအလွန်တရာခက်ခဲတာနည်းနည်းတာဟောဒီတတ္တဝါတွေဟာဆိုရင်တရားကိုကြောပေးပြီးတော့ကာမဂုဏ်မဲ့ဖယ်မျက်နာမူပြီးတော့နေကြတယ် အဲ့ဒီလိုတတ္တဝါတွေအတွေ့တဲ့ငါသိပြီးတော့ထားတယ်ပဋိစ္စသမုပ္ပတ္တယပါတရားတဲ့တော့ပဋိစ္စသမုပ္ပတ္တယအကြောင်းအကျိုးဆက်သွယ်တဲ့ပဋိစ္စသမုပ္ပတ္တယဆိုတာသူတို့သိပြီးတော့သိလွယ်မှာမဟုတ်ပါဘူးတဲ့ထို့မှာတစ်ပါးလည်းငါထိုးထွင်းပြီးတော့သိမြင်တဲ့နိဗ္ဗာန်တရားပေါ့အဲ့ဒီနိဗ္ဗာန်တရားဆိုတာလည်းသူတို့သိဖို့ဆိုတာကမလွယ်လှပါဘူး ဆိုပြီးတော့အဲ့ဒီလိုမြတ်စွာဘုရားကစဉ်းစားဆင်ခြင်မိတယ်စဉ်းစားဆင်ခြင်ပြီးတော့ဥစဉ်တော်မြတ်စွာဘုရားမှာဘလို့ဖြစ်သွားတော့ဆိုတော့အပ္ပတုက္ကတာယစိတ်တန်နမတိအင်းစေဝါကောပနာဓမ္မန္တေတယံသောမမတ္တကိလမထောသမမတ္တဝိဟေတာငါဘုရားကလာဟောဒီတတ္တဝါတွေကိုတရားဓမ္မဟောကြားမယ်ဆိုရင်ငါဘုရားအတွက်ပင်ပန်းယုံပဲအဖတ်တင်ပဲဘာမှအကျိုးကြီးမှာမဟုတ်ဘူးငါဘုရားအတွက်ဆိုလို့ချင်းနှင်းစေခံ
babu, so be the Yama hobo, Yaswap Yama, a jan a sea pitted. Hello, but then no dagara, mamma, Yakona got dotted and tita de yariga, alondia kakera, nenera. Only that the wariga, bobo ni, bobo sa, alondia kakere, de ya, nenere, de ya, ne, divos, lueva, mala. Maluena mu. Ailu maluai nai ni ada dua ribu ngabia dia awam mesolusin peman yo mesim abeh peman sura ni amal abeh uzin odai garamamnya ku peman musra cile sek peman musra cile po loka ma peman mu benemyo cile nemyo cile po no ero ya so abia ma sek peman musra garo mesibu jala sek peman ni piatamyo. Aram juga sepen mana lo dilo korah. Tiada go yang kau apa yang jom mesuain sepen mana sura doa daru doa mana daru dilo tiari go korah, no? Uzin om yang suapa ya sura kaki lita alu ni go baby baby sura seisure seijete seijacare. Nau doa melucin no bu sura dilo tu bom juro yang suapa ya masih ya lah. Masih u yang suapa ya masih nai naga lo kupen mana sih nai nepo. โซจ้าว่าโซเดียร์ธรรมะอู่ฮอบโยยาเรค่ะจรวดเนาะทายบีโรเดียร์ฮอยาเรเหนียวนานยาระไก่ตาเคระมันชื่อไหนมุล่ะชื่อไหนเนี่ยนู้ดอกันในบีโรอัศมาเบียบโยเรค่ะจรวดเบซันเหนียวนารีชาเหนียวนารีเนาะดามิวรีมันชื่อไหนมุล่ะชื่อไหนเนี่ยโอ้แต่ก็รู้ด่าแต่ดวาริกาเดียร์ธรรมะอู่ทูตุนบีโรดีเมสโลจินเอร่าเป็นมันยาจูนัดดาโอ ไอ้โลโมเป็นเนี่ยทุกทุยมาไม่ได้ไหนมูสโลจินคนอะไรจ่ายที่ทันวิโรติยาหอยาเร่เนาะไอ้โรที่โอ้บารมเบซัดดูบารมสโลจินอาคองนี่ชาวเตเนาะอาคองนี่ยองเนี่ยปารีนยองเนี่ยสบิโรที่ลูกเป็นมันมูรีพิจารณาในเนี่ยโป้เนาะแต่ยามูอุจินอมยาสวาพยาพิโรดะโอ้งาดาเดียหอบิโรนี่ยามเอสโลจิน แต่ตัวเรียกพ่อหนีพ่อสาวก็ไม่กลัวดีอะไรเนี่ยจีบพี่หนีร่าเนาะไอ้เด้องามาเป็นมันยงเมื่อชิมาเบ้สบิโรไอ้เด้อเส้นทางมีพี่เด้อเนาะแต่ยามหอดอบาบุลีสบิโรไอ้เด้อเส้นเจียนสิพี่ต้องมุเร่เนาะไอ้เราเส้นโอเดการามามีดินยามาตรีทายามาก่ะ ยาสวาบียาตัดตัวรีกูเตียมหอดอบูสุรากาเสียดจ้าตัวราเขาเกล้ามหอดฟูเนาะอ่างเงี้ยตัวราเขาเกล้ามหอดฟูอะไรตัดทายาเนาะอะไรบ่าวลูกพี่อะไรเราสุดโต่งเช่นแต่เมื่อเช้าเนี่ยปัตตาบีโร
โซบิโรเนียเดชินีเดมามะซัวเปียชุยอ้าโรงเงโดซุลามติวไอ้หลุซาปาเดเนาะเออเมียซัวเปียกะเตียฮ้อบูซุบิโรอ้าเงเรเยหลุชิมะล่ะมะชิอูอ้าเงเรซุรากะยะคนนากะเปียกะเรไดนโดดะเยตะโบเตียโดมะนะตะเยตะโบเตียฮอดมะล่ะโกเซนโนเมียซัวเปียมาไอ้ตะโบเตียซุรากะเปบิบิซุรออ้าเงราอ้าเป็ดตาเยหลุมะฮ้อบู อ๋อเตียรอกะตึกพี่รอเนเนดาฮ้อหลุละตึกโจชิมาหมอบาบุสุบิรอสิทธิ์อัจจันสิผิดแต่ตบอเหมียดาผิดแต่ปอเนาะตะแกอ้าเงตวาดาบ่ฮู้เอ้อเมียซัวเปียไอ้ฉิ่งมาเมียซัวเปียเนี่ยญันดอเด้มาเด้กาถาริปอพี่รอละเด้เกษินามิอธิกตังหลันตานิปกาติตํรากาโดตะปะเรเตหินายันตํโมตุตํพุทโธ กฤษณามิอธิกตังหลันตานิปกาติโตงาพะยะแค้แค้ยินยินยะทาเดหอริเตยะตัตตวะโกฮ้อจาบุมะผิดหน่ายดอกบุเมียซัวพะยะหอริเตยะริโกบ่ายโตแค้แค้ยินยินยะทาดาบะลุยะทาดาอีโตอลเวดกูยะทาดาหอกแกล่ะ หอบูงะเปียวดีอคอนควาพี่รอซ้าดุลล้วนๆกุกุเมียนยะเดเมียนอ้อมมวยมะเนเนอุเซนโดตะการามาเมียนเมียสวาพะยาหอดีเตยทุ้ดต้วนพี่รอตีบุปารมีผิดยะลาเลอะตินชินเนกบาตะไถงจาเดเนาะเลอะตินชินเนกบาตะไถงโซระเนี่ยมาแล้วเวตะตะตาตาลั้นหยอดลาแกยะดาบ่ฮู้อ๋อปารมีผิดบุโซโลชิยตะโชบัวเดมากู้เยขေါงนี่ဖြတ်ပြီးတော့หลุดั้นแกยะเด ကိုယ့်ရဲ့မျက်လုံးတွေထုတ်ပြီးတော့လှူဒန်းခဲ့ရတယ်ကိုယ့်ရဲ့အသားတွေအသွေးတွေထုတ်ပြီးတော့လှူဒန်းခဲ့ရတယ်ဓာမျိုးလွယ်ပါမလားမလွယ်ဘူးသီလတို့ဘာတို့စောက်တည်တဲ့ကံမှာဆိုလို့ရှိရင်သီလစောက်တည်တဲ့အတွက်တက်ခံရတာဖြတ်ခံရတာဓာမျိုးတွေလည်းပဲကြုံတွေ့ရတယ်ဟိုးခန္တီပါရမီတို့ဆိုလို့ရှိရင်တရားဓမ္မများတည်တဲ့အတိုင်းခန္တီဝါဒီယသိဇ္ဇဆိုလို့ရှိရင်နော်အဲ့ဒီမှာဆိုလို့
Kalabu minde ya ye. Uyen ne ma twa bi lo tadin tong bi lo ni de. Ai phi yin ga tor tor chan ne phi yin. Tu ai bi lo ni dong tu ye mi bya ri ga yate si twa bi lo chan yan bi lo taya dama na cha ni da chi bi de kai lo no. Sait the ma alu lu ma na lu won tu sait phi bi lo di yate ko phan chauk bi lo no. Ba lou dong so yin a shin yate ba wa da chi da le. Nga khan ti wa da ti khan yin wa da chi ba le. เอ้ดีขันเนี่ยไม่ดีขันเนี่ยสรุปแล้วตีอ่ะตีดาป่อเลยဆိုပြီးတော့အမျိုးမျိုးညှင်းစေစူးတက်တဲ့ကြာဖို့တင်တဲ့အလကားရိုက်တယ်အကြီးတွေကိုစုတ်ပြတ်တတ်သွားတာပဲเนาะတီးခံမှုလွယ်ပါမလားလွယ်ပါဘူးဗျာဟိုစင်းတို့တွေဦးစင်းတို့တက်ကာရမတို့ဆိုရင်မလွယ်ဘူးဘာမှလည်းပဲအပြည့်မရှိပဲနဲ့เนาะစူးတက်တဲ့ကြာဖို့တင်နေရိုက်တဲ့အကြီးတွေစုတ်ပြတ်တတ်သွားတာအရှင်ရဲ့တီးခံနိုင်သေးလား မေးတယ်ကလိရဲ့ပေါ့နော်ဘုရားအလောင်းရဲ့တိတ်ကပြောတယ်မင်းတရားတဲ့တိတ်ခံခြင်းသဘောတရားဆိုတာကခန္ဓာကိုယ်အရေးတူအရေးပါမှာရှိတာမှမဟုတ်ဖဲနဲ့တဲ့ဟုတ်ခန္ဓာကိုယ်တိတ်ခံမှုဆိုတာကအရေးတူအရေးပါမှာရှိတာမဟုတ်ဘူးတကယ်နှလုံးသားထဲမှာရှိတာဟုတ်တယ်မလားအဲဒါနဲ့လည်းပဲခန္ဓာကယတ္တရာဘယင်က မရတဲ့ဘူးကဲတလောက်တောင်ရှိတယ်ဆိုလို့ရှိရင်လက်ဖြတ်မယ်ခြေဖြတ်မယ်ဆိုပြီးတော့ဖြတ်တာနော်နေရွက်ဖြတ်တယ်သီးခံနိုင်သေးလားသီးခံခြင်းသဘောတရားဆိုတာနေရွက်ထဲမှာရှိတာမဟုတ်ပါဘူးနှာခေါင်းဖြတ်တယ်သီးခံနိုင်သေးလားနှာခေါင်းမှာသီးခံခြင်းသဘောတရားရှိတာမှမဟုတ်ပဲနဲ့လက်ဖြတ်တယ်ခြေဖြတ်တယ်ဆိုတော့အဲ့လိုနဲ့နော်လက်တွေလည်းပဲဖြတ်ခံရတယ်ခြေတွေလည်းပဲဖြတ်ခံရတယ်နေရွက
no? Now so, Jerakero, Kalabu Yadiga, and Kalabu Miniga, made it, Benel, Dika Nainila. I know, Mindeya, Dika Ninsula, let the Chiri Mashida, Mohofu, no? I know, Konaga, Jordan, Nakano, and you do Maleva Shida, Mohofu, or did you do that? The loud down Dika Nin, Dika, no, so we don't see what pronounces of me or 12
အလွန်တရာတိခံမှုနဲ့ပြည့်စုံပြီးတော့နေတဲ့ဘုရားအလောင်းသူပြင်မာတဲ့ခါကျတော့နော်ဥယျာဉ်တကားဝါမာတွေမှာမြေမျိုးခံရတယ်သူတော်ကောင်းတွေကိုပြင်မာရင်အဲ့ဒါမျိုးဖြစ်တတ်တယ်နော်အဲ့တော့သာပါတော့ပြောချင်တာကတော့ပါရမီဖြည့်တယ်ဆိုတဲ့နေရာမှာအဲ့ဒီလို လက်ဖြတ်ခံရတာခြေဖြတ်ခံရတာနှာခေါင်းဖြတ်ခံရတာနှယွက်ဖြတ်ခံရတာစုတတ်တဲ့တရားတွေနဲ့ရိုက်ခံရတာဆိုတာဒါမျိုးဘဝတွေကလည်းများစွာနော်အဲ့တော့ဘုရားအလောင်းဘုရားဖြစ်ဖို့ဆိုပြီးတော့ပါရမီဖြည့်ခဲ့တာအမျက်လုံးနေထုတ်ပြီးတော့လူခဲ့ရတာဆိုရင်ကောင်းငင်ပေါ်မှာရှိပြီးတော့နေတဲ့ကျေပွင့်နေတဲ့ပုံများတယ်ဒီလိုဆိုတာကိုနော် အတွေ့အကြုံတွေလူတိုင်းငယ်တာဆိုရင်ပင်ကနေသမုဒ္ဒရာ၄စင်းမှာရှိပြီးတော့နေတယ်ဟောရှင်တွေတဲ့ပူများခဲ့တာဆိုတော့တက္ကရမမြဆင်းစားပြီးတော့ကြည်ပါရမီဖြစ်ရတယ်ဆိုတာတက်တက်တာတာလေးနဲ့ကြောကြောမောမောလေးနဲ့ပန်းခင်းတဲ့လမ်းမော်ကိုရှောက်လန်းခဲ့ရတာဟုတ်လားဟုတ်ပါဘူးအလွတ်တရားပင်မနဲ့ဒါကြောင့်မို့ပြောတာကိစ္စေနမေအတိကတံ ငါဟောဒီတရားကိုတဲ့ခဲခဲရင်ရင်ပင်ပင်ပန်းပန်းညွညွညင်နဲ့ရခဲ့ရတာဘုရားပြင်မဲ့ဘုရားမှာဆိုလို့ရှင်လည်းပဲတရားရမမြကြည့်ပါအောင်တော့ချောင်းနှစ်လုံးလုံးဒုက္ခရစရိယာကျင့်ရတယ်မသေးုံတမဲပဲအယိုးပေါ်အရေးတင်မဲ့နော်အဲ့လွန်တရားခဲရင်ပင်ပန်းအဲ့ဒါကြောင့်မို့ပြောတာငါဆိုလို့ရှင်ဟောဒီခဲခဲရင်ပင်ပင်ပန်းပန်းရရှိခဲ့တဲ့ဟောဒီတရားကိုဟောဒီတတ္တဝါတွေကို ဟောပြောဖို့အစင်မပြေပါဘူးတဲ့ရာဂဒေါသပရိတိဟိနာယံတံဘောတုတံဘုဒ္ဓဟောဒီတတ္တဝါတွေဟာဆိုလို့ရှိရင်ရာဂလိုခေါ်တဲ့တတ်မှတ်ခြင်းသဘောတရားတွေဒေါသလိုခေါ်ရတဲ့စိတ်ဆိုးစိတ်ကြံသဘောတရားတွေမောဟလိုခေါ်တဲ့မသိမိုင်မဲမှုတွေ့ဝေတဲ့သဘောတရားတွေဒါတွေနဲ့လွှမ်းဖုံပြီးတော့နေတာ တဲ့ဒါကြောင့်မို့သူတို့ဟောဒီတရားကိုအလွဲတကူမသိနိုင်ပါဘူးဦးဇင်းတို့မြတ်စွာဘုရားရဲ့ဉာဏ်တော်ထဲမှာပေါ်လာတဲ့ဂါထာတွေနော်နောက်ပฏิသောတာဂามိနိပုဏံကံပီရန်ဒုဒ္ဒလံအနုရာဂရတဏတကံဒီတမောခန္ဒီနာအာဟုတာငါဘုရားသိတဲ့တရားကပฏิသောတာဂามိတဲ့ရေညာဆန်တဲ့တရားဗတ္တရားတယ်တော့ ဦးဇင်းတို့တို့ဦးဇင်းတို့တရားဓမ္မတို့တို့အားလုံးကရေစုံမျောပြီးတော့လိုက်နေကြတာနော်ရေညာဆန်တက်ကြတယ်လို့မရှိဘူးအာယုံ၅ပါးကာမဂုဏ်တရားတွေတွေ့မယ်ဆိုလို့ရှိရင်ကိလေသာတွေနဲ့ဒီအာယုံ၅ပါးကာမဂုဏ်တရားတွေမှာမျောပြီးတော့လိုက်နေတာယုံထွက်ကြတယ်လို့ရှိလားမရှိဘူးဦးဇင်းတို့မြတ်စွာဘုရားထုတ်တွင်းပြီးတော့သိတဲ့တရားကတော့ရေညာဆန်တက်တဲ့တရားတဲ့မက်ခင်တရားကို เนี่ยอลงว่าสั่นจิ๋มเป้เนาะวิปุณณะตีเดเตยาริยะอลนเตยาเต็มมวยเดกัมปีระอลนเตยาเนเนเดดุฑตะอลนเตยาตีနိုင်เกเดอนุอลนเตยาอติสิทธิ์ตาเดเอรี่โลอติสิทธิ์เดเตยาမျိုးကိုဟောรากรัตตานัตตะขันติตมောขันติณะอาหุตา ရာဂရတ္တနတ္တခန္တီတမောခန္တီနအာဟုတာရာဂရီဒေါသရီမောဟရီနဲ့တတ်မဲ့ပြီးတော့ပြင်းမပြီးတော့တွင်ဝေပြီးတော့နေကြတဲ့ပုံကိုယ်ဒီအမှောင်တူကြီးနဲ့ဖုံးထားတဲ့အတွေ့တဲ့ဟောဒီတရားပင်ကြီးနဲ့မှမြင်နိုင်ဖို့ဆိုတာမလွယ်ဘူးအမှောင်တူကြီးနဲ့ဖုံးထားတာဘာနဲ့ဖုံးထားတာလို့မမြင်ပါဘူးအေးအရာဝတ္ထုတွေကထင်ရှားပြင်ရှိရင်ရှိပါတော့လဲပဲဟောအမှောင်နဲ့ပိတ်ပိတ်တဲ့မဲပြီးတော့နေတဲ
lo senza sen yin lai do uzi no miya so apia tatwari po ma teya moho do babu so bi lo eri lo ajan si phit do mu de no ai lo ajan si phit do mu ro miya so apia ye ajan si ko ti da ga budu ga ti twa do so ro tahan pati pyama ji ga ti de budu ga ti da do ตหัมปฏิปัมมาจีสร้าตาตนารออั่วอล่นเตยจ้องจะไส้เตปัมมาจีลุโซปิรอติโลเปียวหามา
ပြားပြတော်လည်းမြတ်စွာဘုရားဒီမှာမကြာမကြာလာပြီးတော့တရားစကားဆွေးနွေးလေးရှိတယ်မြတ်စွာဘုရားပြိဋိဗံဆံတော့လည်းမြတ်စွာဘုရားရဲ့အနီးနားမှာသူရှိတယ်ယခုလည်းပဲမြတ်စွာဘုရားဖျားဖြစ်ပြီးတဲ့ခါကျတော့သူမြတ်စွာဘုရားကိုအမြဲတမ်းအကဲခတ်ပြီးတော့ကြည်ပြီးတော့ကြည်ညိုပြီးတော့နေတဲ့အနေထားရှိလောက်တယ်အဲဒီမှာတံပတိဗျာမာကြီးကမြတ်စွာဘုရားရဲ့အကျံစီကိုသိတော့တံပတိဗျာမာကြီးညီးတွားတယ်တဲ့
โลกาจีรอเปียบาบีเดโลกาจีรอพะโยพะเยไถมไนไถมะยาโกเปียซีรอมาบาเวบาบุโลรงสุโลชิยตัตตวาริโกฉิชุ่มเมสุบิรอตะนาจินหามุมหากรุณาเปียทั้นบิรอปารมีเลอะติ่งเชนเนกะบาติ่งผิดบิรอพะยาอะผิดโตไซยอกโตมูเกเดเมียสวาพะยา ชีวะเจกะพยาผิดขึ้นน่ะบาบุโลดงตัตตวะฤโกเตยาฮ้อผู้ฮ้อนี่ตัตตวะฤโอสิ้นเยนาสิ้นเยเตสิ้นเยฤเนี่ยลุ้งเลยขับพี่รอนี่เด้งามะไม่เกเต็นมุสอยิงบะซูมะเกเต็นไหนมาหมอดอกบุงาเกเต็นมั้ยဆိုပြီးတော့ဒီလိုကြီးဝဲခြင်းเนี่ยပါရမီတွေဖြည့်လာတာတကယ်တကယ်ဘုရားပြတော့တဲ့အခါအကြမှာတရားမဟောတော့ပါဘူးဆိုပြီးတော့ဒီလိုအကျံစီဖြစ်တယ်ဆိုတော့ ပြန်မာကြီးကညီးတွားတာသွားပါပြီတဲ့လောကကြီးတော့ပြက်ပါပြီထိမ့်မနိုင်သိမ့်မရအနေထားနဲ့ကိုပြက်ပါပြီဆိုပြီးတော့ညီးတွားတာเนาะညီးတွားပြီးတော့သူမနေနိုင်ဘူးမြတ်စွာဘုရားရဲ့ထံတော်မှာပြန်မပြီကနေရောက်ပြီးတော့လာတယ်အလွန်တရာလျင်မြန်တဲ့အဟုန်နဲ့เนาะကွေးတော်လက်ဆန့်တကယ်တို့ဆန့်တော်လက်ကွေးတကယ်တို့တဲ့เนาะ อากองบ้องตันหยอกจ้าหาสุโลชิยมีมีแลกโกสั่นญินในเฉิงสั่นกุ้ยญินในเฉิงกุ้ยอลเวดกูกุ้ยโลสั่นโลยะดะโลอลนเตียหลีนเมียนในอหงเนี่ยสวาพระศรีโกหยอกลาดาปะจุรตันหันปฏิเปญมาจีปะเนาะตันปฏิเปญมาจีสระกัตตปะเมียนสวาพระศรีเยตาตนารงะตูกะยะหันตะบะเวเนาะตู้เยบวยกะตะหะกะ เนาะตะหะกะအဲ့ဒီကနေပြီးတော့တရားဓမ္မတွေပါတယ်ပွားများအားထုတ်တော့ပေါက်ပေါက်မြောင်မြောင်ဖြည့်ပြီးတော့เนาะကျန်တကျန်းကပြောတာကတော့ပထမဇံပြန်မဘုံမှာရောက်နေတယ်ပထမဇံပြန်မဘုံကပြန်မကြီးလို့ဒီလိုဆိုတယ်အခြားကျန်တကျန်းမှာကတော့ဘယ်လိုပြောတော့ဆိုလို့ရှိရင်တံပတိပြန်မကြီးဟာဆိုလို့ရှိရင်တဲ့ကတ္တပဘုရားရှင်လက်တက်တုန်းကတဟကဆိုတဲ့နာမည်နဲ့ တရားဓမ္မတွေအားထုတ်ခဲ့တယ်အနာဂံဖြစ်ပြီးတော့ယခုသုဒ္ဓဝါဒဘုံရောက်ပြီးတော့နေပါတယ်သုဒ္ဓဝါဒဘုံကပြန်မာကြီးပါဆိုပြီးတော့ဒီလိုဆိုတယ်ကဲရှိသေးတော့ညာစွာဘုရားရဲ့တန်တော်မောက်ကိုတဟံပတိပြန်မာကြီးရောက်လာတယ်အထာဂရမြားမာကတော့ပြောတာကတဟံပတိပြန်မာကြီးသူတယောက်တည်းရင်ရောက်လာတာမဟုတ်ပါဘူးတဲ့ခေါဏာကလို့နတ်တတိဝတ္တဘောလောကဝိနတ်တတိဝတ္တဘောလောကလောကကြီးတော့ပြက်ပါပြီဖျို့ဖျဲက
bang ma chi bi on ni de nat din bian ma ri so le ai na sa ja wala ta bang ma nya be du won go mye ma thao pi lo nya e de taung man ne po taya ho bu taung man ne no go wa dhamman de te du tu ga Aparajakasadika adhavanata dhammata prihayanti Pavaitanti dhammata inyataro Yaswabhaya, Tiyarama hojaro muba, Tiyarama hojaro muba Kaunodaka usuro mure miyaswabhaya, Tiyarama hojaro Yaswabhaya miyan Tiyarama hojame soloshi ne Dinayne pokuri shibali me ဆုပ်ယုပ်ပြီးတော့နေကြပါတယ်ခင်ဗျာတရားဓမ္မကိုတတ်တော်ရီဓမ္မအဋ္ဌညာကဆုပ်ယုပ်ပြီးတော့နေကြတယ်အတဝနာတာဓမ္မတာပရိဟာယန္တိဒီစကားလေးကိုတည်တည်ချာချာမှတ်သားထားပေါ့တရားဓမ္မကိုနာကြားခွင့်မရတဲ့အတွက်တချို့ပုဂ္ဂိုလ်တွေတဲ့ဓမ္မအဋ္ဌညာတွေကဆုပ်ယုပ်ပြီးတော့နေကြတယ်
โซจาบาซุอุซินโดเดกะระมาเมียปิงโกกะนี่ปิ๊ดอญานก้องญาเดปกโกดิเตียระมาเมียนตุนาจาละยะเมโซโลยินตะโบปอกตวานัยเนนาเลตวานัยเนตอตอตะเวเตียระมานาจาควินเมียเดคาจะรอธรรมะอติญญานกะนี่ปิ๊ดอวีกวาปิ๊ดอตวาจายะเดปกโกดิมะชิไหนมุล่ะชิไหนเนปุมาโซจาบาซุอาลาระยะเตโร เนาะอุฏฐกยติတို့ဆိုတော့เนาะအလွန်တရားပင်ကိုကညံကောင်းရတဲ့ပုံကိုယ်တွေတိုးတော့လည်းပဲမြတ်စွာဘုရားရဲ့တရားဓမ္မကိုမနာကြားရတဲ့ခါကျတော့တန်တရာထဲမှာမျောပြီးတော့ဒုက္ခခံရမယ်အနေထားမျိုးဖြစ်ပြီးတော့နေတယ်အာလာရယတိနဲ့ကာလမအင်းဥဋ္ဌကယတိအကြောင်းတော့တောနေကြမှာပြောကြတာညမောက်ခေကာလမှာဆိုလို့ရှိရင်လည်းဥစဉ်တို့တက္ကရာမကြီးကဘာပေါ်မှာတချို့ပုံကိုယ်တွေအလွန်တရားညံကောင်းရတယ်ဒုံညာကြီးတွေတီထွင
ဒီကနေ့ပုံကိုယ်မရှိဘူးလားရှိပါရှိတယ်တိုးတော်လည်းပဲသူတို့ဟာမြတ်စွာဘုရားရဲ့တရားဓမ္မကိုမီးစံခွင့်မရကြဘူးနားကြားခွင့်မရတော့သူတို့ဓမ္မအသိဉာဏ်ကနေပြီးတော့ဆုတ်ယုတ်ပြီးတော့နေကြတယ်ပေါ့ဆိုကြပါစို့တချို့ဘာသာဝင်တွေမှာဆိုလို့ရှိရင်တရိစ္ဆာန်နေဆိုတာ လူတွေစားဖို့ဆိုပြီးတော့ဘုရားသခင်ကဖန်ဆင်းပြီးတော့ထားတာဆိုပြီးတော့ဒီလိုယုံကြည်ပြီးတော့အမြင်မှနေကြတာလည်းမရှိဘူးလားမရှိပါဘူးအဲ့ဒါအမှန်ကန်တဲ့တရားဓမ္မကိုနာကြားခွင့်မရလို့ပဲဟုတ်တယ်မလားမှန်ပါဗျာအဲ့ဒီလိုဖြစ်ပြီးတော့အနေနဲ့ကတော့တရိစ္ဆာန်တွေကိုတတ်တက်ခဲ့တော့ဟောမြင်းရေရှက်ရေနဲ့တတ်ကြတယ်ဝမ်းပန်းတသာတတ်ကြတချို့များဆိုလို့ချင်းဥစဉ်တို့ကြားဘူးလားနော်အဲ့ဒီလိ
no dagara mamya. Boda bala tira wara ngan ngan meshi de lupilu pioya mapo. No? Tira wara ngan ngan surat auma dagara mamya tiri linga lokore tiho nanga. Thai nanga no. Cambodia nanga no. Lao nanga no. Any nanga ni mazolojin uzino bama bido yakulu dea waji meshi bu. No? ไทยနိုင်ငံမှာဆိုလို့ရှင်လည်းပဲတရားပွဲတွေပါတယ်မရှိဘူးယခုတော့ဗမာပြည်ကနေပြီးတော့တွန်းသွားပြီးတော့အလုတ်လုပ်ကြတယ်နော်ဟိုဗမာပြည်ဘွားတိုင်းသားတွေကတရားမနာပဲမနေနိုင်တဲ့ခါကျတော့ဗမာပြည်ကဘုန်းကြီးတွေပင့်ပင့်ပြီးတော့တရားပွဲလုပ်တော့ဟောသူတို့နိုင်ငံနဲ့နည်းနည်းတော့ရှိသွားပြီနော်တိုးတော်လည်းပဲအဲ့ဒီလိုတရားပွဲတွေဗမာလူမျိုးတွေပဲနာကြတယ်သူတို့ထိုင်းလူမျိုးတွေနာကြလား มนาอูตรุพระเจ้าหงายยောက်တယ်ဆိုတော့ယင်나이루바루보마베ยောက်လိမ့်မယ်ပေါ့เนาะအဲ့တော့အမှန်ကန်တဲ့တရားဓမ္မတွေကိုသူတို့나ကြားွက်မရှိဘူး나ကြားွက်မရဘူးတရားဓမ္မကို나ကြားွက်မရတော့ဓမ္မအဋ္ဌညာတွေကဆုတ်ယုတ်ပြီးတော့ကုန်တာပေါ့เนาะဒါကြောင့်မို့ဒီပြန်မာကြီးကမြတ်စွာဘုရားကိုလျှောက်တယ်မြတ်စွာဘုရားအတ္တ တင်တလာနေပါကြတဲ့တတ္တဝါတွေရှိပါတယ်ဖုရားတချို့ပုဂ္ဂိုလ်တွေတရားဓမ္မကိုနာကြားခွင့်မရတဲ့အတွက်တရားဓမ္မကနေစုပ်ယုတ်ပြီးတော့နေကြပါတယ်မြတ်စွာဘုရားတရားဟောမယ်ဆိုလို့ရင်သိနိုင်တဲ့ပုဂ္ဂိုလ်တွေရှိပါလိမ့်မယ်ဖုရားဆိုပြီးတော့ဒီလိုလျှောက်တယ်သူကလျှောက်သေးတယ်မျက်မှောက်ခေတ်ကာလအနေထားမြတ်စွာဘုရားကိုလျှောက်ထားတယ်ဘာတူရောတိမကရေသူပုပ်ဗေတံမောအတုတ္တောအတမလေဟိစိန်တိတော အပပုရိတံအမတ္တလာတော်ရန်သူနန္တုတံမံဝိမလေနာနုဗုဒ္ဓံမြတ်စွာဘုရားတဲ့မြတ်စွာဘုရားမပွင့်ခင်တုန်းကဟောဒီမဂဓတိုင်းမှာတဲ့နော်ကိလေသာအငြိကြေးတွေထူပြောပြီးတော့နေကြတဲ့ဒိဋ္ဌိဆရာကြီး၆ယောက်ဒိဋ္ဌိဆရာကြီးဘယ်နှယောက်တဲ့တော့အေးပူရဏကတ္တပါတို့မက္ခလိဂေါတာလာတို့အစိဒကေတကံပလ ပကုဒကိစ္ဆယနာအသင်စရာဗေလတ္တဗုဒ္ဓအနိကန္တနာတဗုဒ္ဓတဲ့ဒိဋ္ဌိဆရာကြီး၆ယောက်ရှိတယ်သူတို့ကဦးဇင်းတို့မြတ်စွာဘုရားမပွင့်ငင်တော့ငါသူတို့ကိုသူတို့ဖျားဆိုပြီးတော့ကြည်ညာပြီးတော့နေကြသူတို့ကိုကြည်ညိုကြတဲ့ပုဂ္ဂိုလ်တွေဖျားဆိုပြီးတော့သိမှတ်ပြီးတော့ကိုးကွယ်ပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေကလည်းပဲရှိတယ်
เออตรุกะทินยามีอาริชอบพี่รอฮ้อเปียวพี่รอหนีรอโลกะจีตะคูลงอ่ะอะมายวยนี่เนี่ยปี่เนี่ยพี่รอหนีเลยโลกะจีตะคูลงเนาะสู้ฤทธิ์ขึ้นไปไล่ตะโลโลกะจีตะคูลงอสิทธิ์ฤทธิ์ผ่านตะโลผิดพี่รอหนีบาเด้เอริเดฐิสิอาจีชอบหยอกฮ้อเลยเตียริกะโซจาบะโตเอริเดฐิสิอาจีชอบหยอกเตมาปุรณะกัลลปะสรุปตุกะภาวาระสิโลงสออักริยวาระสิ อากุโดโลกเลยกุโดไม่อยากพูอากุโดโลกเลยอากุโดไม่อยากพูบาโลกโลกโลกอย่าไม่อยากพูဆိုပြီးတော့ဒီလိုယူဆတဲ့ဝါဒအလွန်တရာဆိုးတယ်နော်ကုโดလိုချင်လို့ဆိုပြီးတော့နော်လှူလိုက်တန်းလိုက်တီလာတွေစောက်တီလိုက်ဘာဝနာတွေပွားများလိုက်ဘလောက်ကြီးပွားများပွားများမရပါဘူးတဲ့ကုโดမဖြစ်ပါဘူးတဲ့အဲ့တော့အာကုโดဆိုလို့ရှိရင်လည်းပဲနော် တင်နှုံးဆက်ကိုကင်ပြီးတော့ဟောဒီကဘာဘာမှာရှိပြီးတော့နေတဲ့တတ္တဝါတွေကိုတင်နှုံးဆက်နဲ့ဖြတ်ပြီးတော့အသားတွေတောင်းပုံရဖို့ပုံအောင်တော့အဲ့ဒါလည်းပဲအာကုသို့မဖြစ်ပါဘူးဆိုပြီးတော့အဲ့ဒီလိုဟောတယ်ဆိုတော့တရားမမြဆင်းစားပြီးအလွန်တရာကြောက်စရာမကောင်းဘူးလားကောင်းပါဘူးခေါနာကလို့ပေါ့တရိษံနေလူတွေစားဖို့ဆိုပြီးတော့ဘုရားသခင်ကဖန်ဆင်းပြီးတော့ပေးထားတာဆိုပြီးတော့ဒီလိုဝါဒမျိုးအလွန်တ
jare, meisa wadaria, loga jima, si bido, nibare pea, de damo miaswa pea, no? Nei pandagago, pueno muba, patagarelo? Aba buri de amadala tuare. Nei pandaga, ube navi, divirica, nibirica, lumiao senine, nei pandagago. Point Bero Muba, Nevan the Gazaga, the Garamamia, Mekin Shippa, a Chintiao, Korava, no? Eri Mekin the Arigo, Hoja or Muba, Lutilo Solo, no? Tunan do Daman, Wimlin and Luboka. Yasuavia told him Biro Dita, this Aliva, the Arigo, that worry, Navazi, Pia, Tilo Shop. Motanetito, it happy birthdays and not done the mandato. The two mandama mayan to me that bada da maro shata manda saku. Doka wa tina apida doko, weka duza dizara piputa. Yes, Wabiau. Upama lead the kunet shout high. Yes, Wabiade, Upama afipioma soloshi, no? Don't take for my yaw video needed, yes, see a mean she did yaw jata yaw. A shame now down yago le be your chill I may so mean when ye meme yaula. Yare at that I see a paper machine. Don't take a cheap you don't need a messy other take on it to me. Any time, yes, or the other king go on me as a lochin, logo grad yadi udo, ten yabin, pinyadi udo. Get that jibo my dead, be no. So, you boo switching in a long more bido, need it, more like she like more like so bido, dilu pibido, need it, that wow. Mimi kuro rang up, doka, king in a chido, muba, pea, dilu solo, no? A mean aji like me solution, uzino da gara mamia, aria, mia lone, aji like me, so in uzino that worry, as you live, eh, hola, turning who like turning she like, no? Uzino da gara mamiaga, say to that. Oh, we're not seeing it. I'm going to like you like so in Dilua. I'm going to like you like me. You need us to be your own. Yeah, wasn't a good thing to do. So, you know, did I may go like you like my people? I thought they meet this and eat they bad thing. Yeah, they no, because he gave me a young like a young like I'm a bean. I'm a scene. You're the other day. Like you're not at the hand. If you're not, I don't see like go like. I know the bomb you need, dog, they are in a long movie on either holy tattoo, a mean and a little chido move up here, the chile, miasuapiaga, dog, I see a la, machine. Okay, we are with the darling, I'm a data waha, and then not with that lucky. Did that to Bagawa, dama, in ya daro boy, dandy, miasuapia, taro move up here, taro move up here, log, as you go, lele, pido. The other Mari Hoja or Muba Pia, Dina Bogori, she gong, she bali me Pia, Dauman, eh? Pazu Daumanado, the Hambadi Piamaji Daumana. I don't know, Yasuavia, let Yambido main, eh?
ยามาจีเด็กงามาเลยเว้ยดีลูกอาจารย์สิมีพิบีโรนี่เลยงาตีเลยเตรียร์ก็ตีบีโรเนเนราเว้ยฮอริตัดตัวริกาปวบนี่ปวบสากิลิตาอายุงกามกุนีมาเว้ยพิบีโรนี่เลยงาตีบีโรนี่เลยเตรียร์ตุลุปฏิสัตตมุบะเตรียร์โรนิบันเตรียร์สุราตีบุสุราลอนดียาเขยเนงาเตรียร์ฮอเลยเว้ยเนาะ เป็นมันอยู่ไม่ใช่มาเป็นมโหรว่าบุษบิดอดีลูกอาจารย์สิมีพิเดสบิดอเนี่ยสวาบียากันยินเนี่ยตัวมีพิจารณาปอเอริจ้าฮารอแต่ฮัมบดีพิยามาจิกาดูดีอาเจียมีอพิยามีโรต้องมาเนี่ยเนี่ยสวาบียากาพิยามีโรไม่เนี่ยไอ้เนาะเตตียาเจียมีอพิยามีโรเนาะแต่ฮัมบดีพิยามาจิกาต้องมาเนี่ยเป็นเจียมต้องมายาละต้องเจียมต้องมายาเลยเนาะ เออเราอุจิโนเดกาลมามีดีนิยมานุสินุสินซาสยาปุเตียะโฮมลุสบิโรปารมีพิธาเรพยาพยาพิธะข้าจะมาโนเตียะมโหรวาบุสบิโรสิกุพิเตสระโนตบาวะใจละสินซาสยาปุโนเออเราอุจิโนเดกาลมามีเด็กเด็กเกาโรอุจิโนมีสวาพยากาตัดตัวริวอัลลุนเตียตนาระจินนาระโน ยาสวาบียาเตียรโหเมอันนี้ท้าบาไปตัวตัวเลยเว้ยเนาะตนาจินาลุงเนี่ยด้วยโอ้ตัดตัวเรียอันนี้ท้าอุจีบีโรโหลมาพิจารณาเนาะอันนี้ท้าบาไปลีสุบีโรที่ดูดุยมีเด็ดตัวเว้ยบ่เนาะโซจาวาสุอุจินโนเดกาลมามีเสียวันเดียวบ่เนาะตัวจีโกลุมามาเดียวยาวบีโรลาย ไอ้ลูมามาอันนั้นยาตนาสิยาเก่าเนี่ยตู้โยกันเนี่ยปัตเตอร์บิดอสีดีบาริบีดีบาริมยาดีช่องยาเมช่องยาเมสุบิดอพิโอเรสีมันมันเต้าอาเมสุบิดอที่ดูพิโอเรเนาะแต่เมื่อไอ้ลูมามาก็น้ำมาทำมูมาเตะบาบูสุเรสารีเลสารีสีมันมันเต้าบาสุโรเลเวมาเต้าบูสุบิดอเอริลูลูมามามิวตุยเรสุยเสียงปลุกพิมาเลยเนาะ ย้อนใจกันเลยเป็นน้ำมาทำมูมากูเป็นเนี่ยท่าเลยอะกองโยสุบิโรเนาะที่ลูกเอาไม่มีมาแต่แกตนาจินาเรศยาวงจรอเอริลูดาบย้อนมากูเป็นเนี่ยตุนีนายละกูดากูดาไปเนาะที่ได้มาอุจิโนมีสวาบียาตะเก่งกูรอมีตัดวารีบอมาปิงกูเกรงกันเลยว่ามหากรุณาก็เตยบิโรจีมา ตัวเราเลยไปตัดวารีก็เกิดในไม่สุดจีไรตะเคราะห์เกิดในไม่ชินเสียมาเก่าเราเอาหัวนี่ถ้ากับพี่นี่ได้ฮะล่ะเอร่าเจ้ามุมเนี่ยสวาบียาก็เตียมโหรวาบุสุบิโรที่ดูอาจารย์สิมีพิเดตบ่ที่ดูอยู่สายมาบ่เนาะอุจิโนจังกันยามากาโรเนี่ยสวาบียาดีอาจารย์สิพี่อาจารย์เจ้ามุนั่นมีพิบยาแต่มีการเราบารมีส่วนยังแต่มากันบีระดับเป็นสาวขณะวัดเตน่า เตียรอยเน้นเน้บุ้งจังสีดีส่วนเพียงเตียรอยก็ติ่งเน้นเน้ราสบิดอ่ะเนาะที่รู้จังสีมีเด็ดด้วยมโหรวาบูที่รู้พิจารณาหน้ารู้กูอ่ะรอพิมาจีลาบิดอ่ะต้องมันมากุมยาสวาบียาก็ตีเด็ดไอ้รู้ตีเด็ดข้าจะรอเนาะพิมาจีลาบิดอ่ะต้องมันมางาเตียหอมเอสบิดอ่ะที่รู้ตัวมีเนี่ยจังสีพิจารณาสบิดที่รู้จังเตียแต่มีอยู่เลยแบบพิจารณาเลย แล้วการที่กับพี่มาวูกู้เงินบิดอันนี้จ้าเลยพี่มาวูเตยบิดอันลูกครูบิดอันนี้จ้าเลยพี่มาจีก็ต้องมันลูกหอยอะไรสุดโลจิฮอริตัดวารีฮาสุดโลจิเตยบิดอันน้องเตียกูเลิกครูบิดจ้ามาฮาพี่มาจีก็ต้องมันยาเรตเตียสุบิดอันที่ลูกเลิกครูบิดจ้ามาสุบิดอันที่ลูกตีลูกเนี่ยสวาบียาก็เตียมโหรวาบูสุบิดอันที่ลูกอาจารย์สิพิเตสุบิดอันที่ลูกอาจารย์พี่อาทาราดอกชีเลย ตัวเราเลยไปยี่ข้อหน้าก็ตัวมีอยู่กับบุบิดอตบ่าวมันจะเอาละเสียวันเดียวลูมามาโอเซกูเลยลูมามาก็พี่คนนี้จะการน้ำมาทำมุดเล่าดำชีลามกูเป็นเนี่ยพิจารณาเลยอ่ะเอี้ยสบิดอที่ลูกพิเศษตัวเราเลยไปมกูเป็นเนี่ยเลยเว้ยนี่ในน้ำมโหฟูโบเนาะแกชีเดียวมีสวาบียาก็มีสวาบียาโก้ตามบดีพิจารณาจีก็ต้องเชิงใจในต้องมันต้องเชิงใจในต้องมันเนาะ ปิงกูกาเลยไปตัดวารีบอมาลงที่ยาตนาจินาเนาะพี่มาจีกาเลยไปต้องมามีสระหอดีตัดวารีกูมีสวาพยากะจีรอมูเร่เด็ดพุทธะสักคู่เนี่ยจีรอมูเร่ปานะจีได้รึพุทธะสักคู่สระพยามีลมบ่เนาะ ไอ้ที่พยายามเนี่ยลงสระกับพยายามมาละสิเด็ดที่เป็นปกติไม่รู้มันไม่ใช่
အိန္ဒြေယဗရောပရိယတိညာလို့ခေါ်ရတယ်တတ္တဝါတွေရဲ့အိန္ဒြေအနုယင်ကိုသိတဲ့ညာမျိုးအာတရာနုတရာညာလို့ခေါ်ရတယ်နှလုံးသွင်းအာတရာစသည်တွေကိုသိတဲ့ညာမျိုးဒီညာမျိုးကိုဗုဒ္ဓဆက်ကူလို့ဒီလိုခေါ်တယ်အဲ့လိုဗုဒ္ဓမြတ်လုံးနဲ့လောကကြီးကိုကြီးလိုက်တော့တတ္တဝါတွေကိုရှင်းရှင်းလင်းလင်းမြင်ရတယ်ရှင်းရှင်းလင်းလင်းမြင်ရတယ်တချို့တတ္တဝါတွေကအိန္ဒြေတွေထကြတယ်တချို့တတ္တဝါတွေ
ကျိုးတတ်တော်ရီကကောင်းတဲ့အချင်းရာရှိကြတယ်တချို့တတ်တော်ရီကပင်ကိုယ်တွေကဆူဆူမိုက်မိုက်အချင်းရာရှိကြတယ်တချို့တတ်တော်ရီကဟောလိုက်မယ်ပြောလိုက်မယ်ဆိုရင်လွယ်လွယ်ကူကူသိနိုင်တဲ့တတ်တော်ရီတချို့တတ်တော်ရီကအလွယ်တကူမသိနိုင်တဲ့တတ်တော်ရီတချို့တတ်တော်ရီကမိမိရဲ့မျက်လုံးမှာပညာမျက်လုံးမှာကိလေသာနှဲပါတဲ့တတ်တော်ရီတချို့ကြတော့များတဲ့တတ်တော်ရီ တချို့ကြတော့တမလုံလောကကိုအပြစ်ဆိုပြီးတော့ရှုပ်ပြီးတော့နေကြတယ်တချို့ကိုကြတော့ပေါ့ပေါ့နေပေါ့ပေါ့စားတမလုံလောကအကြောင်းကိုမစင်စားကြတဲ့ပုံပေါ်ကြီးအမျိုးမျိုးတွေ့ရတယ်တဲ့ဗုဒ္ဓမျက်လုံးနဲ့ကြည့်လိုက်တော့တတ္တဝါတွေကိုတွေ့လိုက်ရတာနော်ဒီမှာဥပမာပြောထားတယ်ဥပမာကြာ၃မျိုးရှိတယ်ကြာဘယ်နှမျိုးလဲတော့တချို့ကြာတွေက ရေထဲမှာရင်ပေါက်ပြီးတော့ရေထဲမှာကြီးပြီးတော့ရေထဲမှာမြုပ်ပြီးတော့နေကြနော်ဒီလိုကြာကတမျိုးပေါ့နောက်ကြာတမျိုးကတော့ရေထဲမှာပေါက်တယ်ရေထဲကကြီးပြီးတော့လာပြီးတော့ရေမျက်နှာပြင်နဲ့အညီဖြစ်ပြီးတော့နေတယ်ဒီလိုကြာကတမျိုးပေါ့နောက်ကြာတမျိုးကရေထဲမှာပေါက်ပြီးတော့နေတယ်ရေထဲမှာကြီးပြီးတော့နော် ရေပြင်းမျက်နှာပြင်မှာပေါ်ပြီးတော့ရေပြင်းနဲ့မထိပဲနဲ့အပေါ်မှာမြင့်ပြီးတော့နေတယ်ကြာပဲနှမျိုးတော့သုံးမျိုးအဲ့ဒီကြာသုံးမျိုးတဲ့ကရေပြင်းနဲ့အကိုမထိပဲနဲ့အပေါ်မှာလွတ်လွတ်ဖြစ်ပြီးတော့နေတဲ့ကြာကနော်ဒါဒီနေ့ပွင့်မဲ့ကြာမျိုးပေါ့နော်နေရောင်ထိလိုက်တာနဲ့တပြိုင်နဲ့ပွင့်လာမဲ့ကြာမျိုးတဲ့ဒီနေ့ပွင့်မဲ့ကြာမျိုး ခန္ဓာကရေပြင်းနဲ့အညီဖြစ်ပြီးတော့နေတဲ့ကြာကတော့ဒီနေ့တော့မပွင့်သေးဘူးမနဲ့ဖန်မှပွင့်မဲ့ကြာမျိုးဟုတ်လားရေပြင်းနဲ့မှမြုပ်ပြီးတော့ကြီးတဲ့ကြာအဲ့ဒီကြာကြတော့နက်ပန်လည်းပဲမပွင့်သေးဘူးတပက်ခါလောက်မှအပေါ်တက်လာပြီးတော့ပွင့်မဲ့ကြာမျိုးတဲ့ကြာပဲနှမျိုးတော့သုံးမျိုးနဲ့တူတဲ့တတ္တဝါတွေကိုတွေ့ရတယ် တတ္တဝါတွေတချို့တတ္တဝါတွေကခန္ဓာကတို့ရေထဲမှာပဲကြီးရေထဲမှာပဲမြုပ်ပြီးတော့နေတဲ့ကြာနဲ့တူတယ်တချို့တတ္တဝါတွေကရေထဲမှာကြီးတယ်ရေပြင်းနဲ့အတူတူဖြစ်ပြီးတော့နေတဲ့ကြာနဲ့တူတယ်တချို့တတ္တဝါတွေကြတော့ရေထဲမှာကြီးပြီးတဲ့ခါကျတော့နော်ရေပြင်းပေါ်မှာတက်ပြီးတော့နော်ပွင့်တော့မဲ့ကြာမျိုးနဲ့တူတယ်အဲ့ဒီလိုတတ္တဝါအမျိုးအစားသုံးမျိုးကိုမြင်တွေ့ရပါတယ်တဲ့ ညာစွာဘုရားကလောကကြီးတရားဓမ္မဟောကြားမယ်ဆိုပြီးတော့ခြုံငုံပြီးတော့ကြည့်လိုက်တော့အဲ့လိုအနေထားမျိုးမြင်ရတာနော်အဲ့တော့ဒီနေရာမှာကြာ၃မျိုးနဲ့ပတ်သက်ပြီးတော့တရားဓမ္မများပုဂ္ဂိုလ်၃မျိုးဆိုတာသိတဲ့ပုဂ္ဂိုလ်နံပါတ်နှုတ်တရားဉာဏ်ထက်တဲ့ပုဂ္ဂိုလ်ပဲညာစွာဘုရားတရားဓမ္မဟောကြားလိုက်ပြီ တဲ့တဲ့ပြိုင်နဲ့တစ္ဆာလေးပါးကိုတိတဲ့ပုံကမျိုးဒါဥက္ကဋ္ဌတင်မျိုးပုံကိုလို့ဒီလိုခေါ်တယ်အဲ့တော့ဆိုကြပါတော့တစ္ဆာလေးပါးရှိတယ်ဆိုဒီလိုဟောလိုက်တော့ဟောမက်ဖို့ရသွားပြီအရှင်သာရိပုတ္တရာလောင်းလျာလို့ဆိုလို့ချင်းအတ္တစီအရှင်အတ္တစီမထေရကနေပြီးတော့ခြေဓမ္မာဤတုပ္ပဘဝဒီကာတာလေးဟောလိုက်ခါရှိသေးတောတပံဖြစ်သွားပြီ အဲ့ဒီလိုအချင်းကျုပ်လေးဟောလိုက်ုံလေးနဲ့တရားတို့ရနိုင်တဲ့ပုံကမျိုးကျတော့ဥက္ကဋ္ဌတင်ညူပုဂ္ဂိုလ်လို့ဒီလိုခေါ်တယ်အဲ့ဒါကျတော့ဘာနဲ့တူလုံးဆိုရင်ယခေါနာကကြာ၃မျိုးတည်းကနော်ရေပေါ်မှာပေါ်တက်ပြီးတော့အပေါ်မှာရေနဲ့မထိပဲနဲ့နော်မြင့်တက်ပြီးတော့နေတဲ့ကြာနဲ့တူတာတဲ့နော်နောက်ပုဂ္ဂိုလ်တယောက်ကတော့ဝိပင်စီတင်ညူပုဂ္ဂိုလ် ဝိပင်စီတင်ညူပုဂ္ဂိုလ်ဆိုတာကအချင်းဟောယုံလေးနဲ့မသိသေးဘူးအကျဲချဲပြီးတော့ဟောပြောလိုက်မှတစ္ဆာလေးပါးကိုတည်တယ်အဲ့ဒါကြတော့ယခေါနာကကြာ၄မျိုးတည်းကကြာ၃မျိုးတည်းကဘာနဲ့တူတော့ဆိုရင်ရေပြင်းနဲ့အညီတီးပြီးတော့နေတဲ့ကြာနဲ့တူတယ်နော်အချင်းဟောယုံလေးနဲ့မသိသေးဘူးအကျဲချဲပြီးတော့ပြောလိုက်မှနော်တည်တာဟောနောက်ပုဂ္ဂိုလ်တယောက်ကတော့နေရပုဂ္ဂိုလ်
အကျင့်အချက်ပြီးတော့ဟောရင်လည်းပဲမသိသေးဘူးအခါအားလျော်စွာတောကြောင်းနေပါရင်ဒီကမ္မဋ္ဌာန်းနေပါရင်အာထုတ်နော်အဲတရားဓမ္မတွေခဏခဏနာအဲ့ဒီလိုအာထုတ်ပါမှကျူးစားပါမှတရားတို့ရနိုင်တဲ့ပုဂ္ဂိုလ်မျိုးကြတော့နေရပုဂ္ဂိုလ်အဲ့ဒါကြတော့ယခေါနာကစီရဲမှာမြုပ်ပြီးတော့နေတဲ့ကြာနဲ့တူတယ်ကြာပန်းနဲ့မြုပ်ရတော့ဟုတ်ပါဘူးအေးကြာပန်းနဲ့တူတဲ့ပုဂ္ဂိုလ်၃မျိုးနော် ဟောနောက်တစ်ခုကြံသေးတယ်ယခေါနာကလို့လုံးဝမပွင့်မဲနဲ့ရေထဲမှာလည်းပဲမြုပ်ပြီးတော့ငါးစာလေးစာဖြည့်ပြီးတော့ပုတ်ဆွေးသွားမဲ့ကြာကလည်းပဲမရှိဘူးလားရှိပါရဲ့ရှိတယ်အဲအဲ့ဒီပုဂ္ဂိုလ်မျိုးအဲ့ဒီလိုကြာမျိုးရှိသလိုဒီတိုင်းပဲအကျဉ်းချုပ်ဟောကြားရင်လည်းပဲတရားမရနိုင်ဘူး ကျောင်းနာကလို့တရားဓမ္မတွေအာထုတ်နော်ဟိုတောကြောင်းနေပါရင်နေဒုတိနေပါရင်စောက်ဒီဘလို့အာထုတ်အာထုတ်နော်အာထုတ်ပြီမဲ့လည်းပဲတရားတို့မရနိုင်ဘူးဟောဒီဘဝမှာကတော့မက်ဖို့ရလို့လုံးဝကိုမရနိုင်ဘူးဒီဘဝပြုတ်လုပ်တဲ့ကုသိုလ်ကောင်းမှုဒီဘဝအာထုတ်တဲ့ဘာဝနာတရားတွေကနောင်ဘဝမှာမက်ဖို့ရဖို့ဆိုပြီးတော့ဒီလိုဖြစ်နိုင်တဲ့ပုံကုံမျိုးလည်းပဲရှိသေးတယ်တဲ့ဒီဘဝမှာကတော့မရနိုင်
ปะดาปะมาปะโกสะปุฏฐาลิอลนสงชื่อเดปะโกสุบิรทีโลขอยาเดเอ้อล่ะจรบาเนตูรงซะยะค้นนากะยีเดมาเรญโยอุบิรมะป่วนไหนเนาะเวเนงาสาเลิศาผิดบิรปุฏฐสุยตวาเดจาเนตูเดเนี่ยสวาพะยากะเตยธรรมหอจารอมเมสุบิรเนาะโลกาจีโกจี้ไลตาอ๋อตัตตวะริโกอมูสาคว่บิรจี้ไลตา ဥမာဆိုကြပါစို့စာတင်တော့မယ်ဆရာတယောက်ဆရာမတယောက်သူ့ရဲ့တပည့်တွေကိုခြုံပြီးတော့ကြည့်လိုက်သလိုပဲเนาะဘယ်သူကတော့ဉာဏ်တွက်ပုံရတယ်ဘယ်သူကတော့လေးပုံရတယ်ဘယ်သူကတော့เนาะအလွယ်တကူတော့သိနိုင်မယ်မထင်ဘူးဆိုပြီးတော့ဒီလိုကြည့်လိုက်တဲ့သဘောပဲဟုတ်တယ်မလားအဲ့တော့ကျတော့ဦးဇင်းတို့မြတ်စွာဘုရားကစဉ်းစားတယ်ကတ္တန်ဥကောအဟံပဒမံဓမ္မံဒေတယံငါဘယ်သူကိုတရားဓမ္မဟောကြားရအကောင်းမလဲ
တရားဟောကြားဖို့ပေါ်လာတာကအာလာရယတိဘာယတိလဲတော့ကာလာမအနွယ်ဖွာအာလာရယတိအေးအေးအာလာရယတိဟာဆိုလို့ရှိရင်ပန္တိတော်တဲ့သိဉဏ်ကောင်းတာဝိရတော်အသိပြီးတော့ထက်မြက်တာအပါရဇကဇာတိကိုတဲ့နော်သူ့ရဲ့ပညာမြက်လုံးမှာဆိုလို့ရှိရင်ကိလေသာတိမ်တလားတွေနည်းပါတယ်ဥစဉ်တို့တက္ကရမများဥစဉ်တို့တွေဥစဉ်တို့တက္ကရမတို့တွေပညာမြက်လုံးမှာတိမ်ဖုံးပြီးတော့နေတာနော်တိမ်ဖုံးပြီးတော့နေတယ်ဆိုရင်ရှင်းမှရှိပြီးတော့နေတဲ့အရာတွေမြင်လို့ရလားမရဘူးဒီအာလာရယတိကတော့အဲ့ဒီလိုမဟုတ်ဘူးတိမ်ကတိတ်ပြီးတော့ပါတာပဲသူ့ကိုငါတရားဓမ္မဟောကြားမှဆိုရင်နှင်းနှင်းမြန်မြန်သိမှဆိုပြီးတော့အဲ့ဒီလိုစိတ်ကူးမိတယ်အဲ့ဒီလိုစိတ်ကူးမိတယ်လည်းပဲဆိုရောကိုယ်တင်မပြတဲ့နတ်တယောက်ကမြတ်စွာဘုရားကိုလျှောက်ထားတယ်မြတ်စွာဘုရားတဲ့အာလာရယတိကွယ်လွန်သွားတာခွန်နှစ်ရက်ရှိသွားပါပြီ။ဘယ်နှစ်ရက်တဲ့တော့ခွန်နှစ်ရက်ရှိသွားတယ်။အဲ့ကြတော့မြတ်စွာဘုရားကလည်းညံတော်နဲ့စဉ်းစားဆင်ခြင်ကြည့်လိုက်ကြည့်လိုက်တော့နော်အာလာရယတိကွယ်လွန်သွားတာခွန်နှစ်ရက်ရှိပြီပဲဆိုဒီလိုသိတော့မြတ်စွာဘုရားညီးတွားတယ်။မဟာဇာနိယောအာလာရောကာလမောအာလာရကာလမတော့အလွန်တရာကိုရှုံငင်ကြီးရှုံသွားတာပဲ။ဘာလို့လို့ဆိုလို့ချင်းတကယ်လို့မြတ်သူနောက်ထပ်ခွန်ရည်လေးလောက်မြန်အသက်ရှည်လိုက်မယ်ဆိုရင်မြတ်စွာဘုရားရဲ့တရားမနာရဘူးလားနာရမှာနော်နာပြီးပြီဆိုရင်တရားတို့ကိုလင်းလင်းမြန်မြန်ရမှာပူစင်းရဲ့နာစင်းရဲ့သေစင်းရဲ့တွေကျင်းပြီးတော့သွားမှာယခုတော့ခွန်ရည်လောက်စောပြီးတော့သေလိုက်တဲ့တွေတရားဓမ္မနာကြားခွင့်မရတော့ဘူးဆုံးရှုံးမသွားဘူးလားဆုံးရှုံးသွားတယ်ခွန်နာကပြောတဲ့အတိုင်းအတဝနတာဓမ္မတာပရိဟာယံတိတရားဓမ္မဝမနာကြရတဲ့အတွက်ဓမ္မအသိဉာဏ်ကဆုံးရှုံးပြီးတော့သွားတာပေါ့နော်အာလာရကာလာမယသိဆိုတာကတက္ကရမမြအလွန်တရာသူတော်ကောင်းစိတ်ထက်ရှိတဲ့ပုဂ္ဂိုလ်ကြီးကြားလားမှန်ပါဗျာဘုရင်တို့မြတ်စွာဘုရားရဲ့ဘုရားအလောင်းရဲ့ဆရာတော်ဘူးသေးတယ်ဘုရင်တို့ဘုရားအလောင်းကပိလဝနေပြီးတော့ကသန္ဓမတ်ကိုခေါ်ပြီးတော့ကန္တကမြင့်ကိုစီးပြီးတော့တောထွက်ပြီးတော့လာခဲ့
ยังโหดเลยยังอยู่บีเกิดเราเตรียมมาอุศยาเย็นชาเย็นเนาะฮอดีอาลาลาเยติยิสีมานิคังเกปุติเดเนาะไอ้เราอาลาลาเยติจิกะตั้มมาเป็นสิบปีเลยเทกะคนเนี่ยคู่ยาบิดาเส้นเป็นเส้นที่ยาบิดาเนาะคนเส้นที่ยาบิดาโอ้ยเนาะพยายามเอาง่ะตุสิตัวบิดอนิคันเนี่ย นี่การเนี่ยข้าจะรอพระมาวันที่ยาดมามาไม่ถูกเด็กเองอาถูกบ่อาถูกนี่ดีกว่าตีเนี่ยปอไปรู้อาถูกยาเลยไปรู้อาถูกยาเลยสบิดอตีเนี่ยปอไอ้รู้ตีเนาะโอ้ยเนาะพยายามลองอะไรลองเดียร์ยังก้าวหน้าสโลโอ้ก็ไปจะเลี้ยหาอะไรเดี๋ยวส่วนใหญ่ดีก็ตีวิตาตีวิตาจะบ่มีพี่บิดอเนี่ยดีโอ้ยเนาะพยายามลองอะไรเส้นซ่าเลยอาลาระกาลามาเยติฮอริเดียร์อยู่ข้อบิดอนี่ละดูมันตีเลยเนี่ยข้อนี่ละเราไม่เข้าฟู ดูที่ที่จะทุ่มวิโรตีโลดาฮอบิโรนีดาทีนี้ล่ะนี่เจ้าวิโรนีดาดูตีโลดาเจ้าวิโรนีดายันนีดาเราไม่เข้าฟูไอ้เราดูมาเลยตราดียาชีดโลงามาเลยตราดียาชีเดตูมาเลยวิริยาดียาชีดโลงามาเลยวิริยาดียาชีเดแต่ที่ตมารีปัญญาตูมาชีดโลงาเลยเวชีดาเวงาจูใจเลยยามาเวสบิโรจูใจเลยดาไม่จะเอาเนี่ยตัวยังลองเนี่ยยาตัวเส้นคงที่ยาวตัวเลย ไอ้ที่จ้าเราอาลาระยังตีจีสิตัวบิดอพี่เราเด็กพ่อไอ้เราที่ตีเด็ดเดียวจังพี่เราพี่เราไอ้ที่อาลาระยังตีจีกันเลยตีละตาดูขอเลยเนาะมันน่ารู้สิลงว่ามันผิดฟูตัวเราฟังเสียงไม่ชิวละใช่เลยตัวเราฟังเสียงตีบิดอใช่ละงาเราไปงาตาดวารออกมาตัวบิดอที่เราเสียงไม่ชิวเนาะ ตุสีมานี้กันได้บอกกูว่าตุสีเดียดีบิดอตัวอะไรก็ยังว่ามีวันนั้นตาดูก็บิดอหกบาทเลยหกบาทเลยงาตีดาเมย์กงตีดาเป็นเมนตีดางาตีดาเป้สบิดอที่รูปเจ้าบิดอเป้มามาตัวบ้านเลยฮอร์รี่ไปได้ดีกว่าดูเนี่ยดูรูอุ้งเช้าใจอย่างสีมาอย่างสบิดอไปได้แต่เข้บิดอปีเลยแทนดูเนียทาร์เลยเนาะตุรกังสิไม่ชิวละชิราโบเนาะ ไอ้เราเสียอาตมาเนี่ยบิดอเด็กเบ้ก็ดีโลแดนดูเนี่ยท่าบิดอเข้าไปบุษะลุยรามาโมหดาเนาะไอ้เราที่มาไอ้ดูตัวกองเสียชีบิดอโอ้ไปได้ก็เข้าบิดอไปแต่การมาดีกันเนี่ยบิดอลาบิดอลูเรตันเนี่ยสโลยเฮไอ้ดูเลตัวบิดอลูจ้าไอ้บอกว่าสโลชินเนี่ยเป็นลุงเดียญยังก้าวหน้าไปสบิดอดีโลแต่ตัวเข้าบิดอลูใครเนี่ยเนาะไอ้ดูตัวกองเสียชีละ ตัวเดียวไปอุจิโนพยายามลองอะไรมาไม่เนี่ยแกว่าบุงาเสียบีโดนี่ละที่เดียวมโหฟูสบิดอะไรกันนี่ควาดทักเคเรเนาะไอ้เอามีอะไรสวาบียังไงไอ้อาลาระยติเดียวหอบสบิดอะไรยังส่งเส้นจาระตัวเดียวไปตัวก็เอลงตัวละก็เป็นยังชีตัวบิดอคนยังชีตัวบิดสระเนาะในยุงลากเวนนี่นี่ลากะตัวก็เอลงตัวเรตบ่อบ่อ ยาสวาบียาการยีตัวเรศโยงยิงโยงโนราเวตัวก็เอลลงบิดอตัวเราเลยเบย์ยาบิดอตัวเราสุดโลชิโอ้อารุบาบงนี่เด็กะอาเก่งเสียงยาเยตนาบงสระยาวตัวเรศเอริพยามาบงะเนาะไล่บิดอเตียฮอลุเลยเบย์ไม่ยากไหนเนี่ยบงมีอุปเชนี่เลยไอ้น้องยาสวาบียาการเสสินดาเรศดูกงาเตียฮอยาบามเลยเสินดาเราดูดียาดุยดาจารอ อุดกายติปัจจุบันด้วยได้หรือไม่ได้อุดกายติก็ตัวบิดอด้วยรามะปุตตะรามะปุณายะตารามะเสียจีเยตาเตนียะเป็นรามะเสียจีเยตเป็นปอนะไอ้อุดกายติจีตัวบิดอุจิโนพยาลาเอออุดกายติจีก็ตัวบิดอด้วยด้วยกายอุดกายติจีหาสุดโลชิอัลลอนเดีย ปัญญาชีเดทำยังเดกิเลสตันเนเรตุเดียวยังตุลิเนมยังตีมาเวไอ้ลูเลเวมีสวาปยาเส้นสามีโยแต่ก็นากาลูกโกเรมาบอเวเนเรนักการเรียลเท่าเรียมีสวาปยาเรอุดกายเดียดูงามาเวกเวลงตัววาบีเป็นงามาเวลงตัวมีสวาปยาเนียนโดเรมาเลยโปลาโอ้ตัวราเวสโล อุจโนมิยาสวาบียากันนี้ตัวเลยฮ่าชงยินยิ่งชงโนราเวแต่แกลุ่มยันเตยเหล่ามีนปูบีรอแต่สีไลน์ไม่สุดโลชินตุเตยฮัตุไม่ยันไหนมุล่ะคู่จะรอเตยเหล่าลีจูตินบีรอกวนลงตัวเลยขจรอเนาะส่งชงยินยิ่งส่งชงตัว
ตัวยาวดากาเลยไปเบสียาวตัวเราสโลชินเพราะว่าบ่งลูกคนนี้ว่าติญญาณติญญาณน่าบ่งยาวตัวเลยไล่ไปรอดยาวลูกไม่ยากไหนเลยนี่ทับเช่นนี้ละแต่จะมูมีสวาบยากันนี่ตัวยาเลยไอ้เราอุดากาเยติสุดากาเลยเด็กการมามีตามีญาโมบุยคนนั้นก็รู้มีสวาบยาเลยพยายามลองเยสียาโตเกบุเลยอาลาลาเยติจีสีพยายามลองอ่ะเพื่อความบิดอลาโรแล้วเดี๋ยวนี้กันโมจะบิดอตัวเลยอุดากาเยติจีสีตัว อุระกายเดจิกาเอริเฉยมาคนนั้นก็บอกเลยตั้มมาแบบสิบบาทเลยก็ตัวนั้นแบบคนเส้นที่ยาวปีบีเนาะตัวทั้งเลยเอริอุระกายเดจิเอเสียพิเดรามาเยติจิกานั้นแบบเสียที่ปอนิวัติญาณนาติญาณนาสันที่ยาวปีตาอุระกายเดจิกาเอริเส้นที่ไม่ยาวเดบุตุเสียจิกานิวัติญาณนาติญาณนาสันที่นั้นแบบเสียที่ยาวทาราสโล นั่นเป็นเสียที่ยาวจีนบงจีนนี่เลยเนาะแต่เป็นเสียที่อุดรกายเดียจีก็เต็มไปท่าอุดรกายเดียจีก็เลยว่านั่นเป็นเสียที่ยาวสุดไปเลยจูซาไปเลยนี่เลยใครจะตามบ่เนาะไอ้เช่นมาอุดรเอโนพยายามลองอ่ะยาวตัวเลยยาวตัวอ่ะรู้อุดรกายเดียจีก็รามาเสียจีก็รู้ดีลูดีลูจีนไปเลยตัวเราไปสุดไปเลยจีนจีนนี่ก็เต็มไปเลย เต็มไปเราอุจิโนพยายามลองอ่ะเส้นอะไรรามาเสียจีฮอริจีนเส้นนี่กูตุกูเรนทุกทุกไปเราตีโลดาฮอบโยธาเราพี่แม่ยังไปเราโยธาเราโมหูตามาเสียจีมาตัดอาตีละตัดดาตัดดาเดียชีดโลงามาเลเวชีเดวุริยาตัดดีตมารีปัญญาชีดโลงามาเลเวชีดาเวงามาเลเวจูดาเมสุบิโรจูดาไลดาเรเนียดูเอลเอาจารอย่าตัวเรนั่นเป็นเสียทีเนาะ ยังคนนั้นก็อุดรกายเดจิกาเอรินั่นเป็นเสียดาวไม่ยาเดบุอุจิโนพยายามลองอ่ะยาตัวไปยาตัวรอตัวก็อุดรกายเดจิติตัวไปรอเปล่าเลยรามาเสียจิตทุ่นตีละทีเดียละอุดรกายเดจิกาลีตัวเราก็ใส่ใส่ชีลาไปเนาะฮ่าฮู้บาร์เร่ฮู้บาร์เร่เสียดีตัวลูเนาะเช่นพยายามเลวดีลาบาเป้เช่นพยายามดีตัวลูรามาเสียจิเลวดีลาบาเป้สบิดอ่ะเนาะ ปิงโก้ก็ดูสิเด็กแข่งกันไปไหมเด็กอุจิโนพยายามลองกูเสียเนียมาเต็นท่าไปดูกูเกเรมาโตหูละโตเลยเนาะตัวเราก็ใส่ใส่ชีลาไปเนาะไอ้ลูกตัวเราก็ใส่ชีบุสละมันเลยกูแต่จะมูเลยไปอุจิโนมีสวาพยายามตัวเราก็เตะหัวบุสละอยู่เฉยๆเลยนี่ทำอยู่เพื่อตัวเราปอเนาะแต่เนี่ยอุระกายเดจิเลยเลยตัว เอรีน่าจะมามีสวาพยากาศเสบิโรเส้นใจเป็นดูเตียหอยกองมาเลยสโลเตดียาเสบิโรเส้นใจจะขจามาเป็นสาวกียานีปอลาเร่ปายานีได้รู้เอ้เป็นสาวกียานียาสโลจิงอาบอมาอัลลุนียาจีซูมียาจาเร่งาดูกระราสียาจีนิงคาคาลาลงาส่วนยิบุยยังกันบีดใครรงาอุบิยูซูสังชาวเคจาเร่ไอรงาเป็นสาวกีริกาเลเวเดการมามีา พยาลองก็ยูซูบีโรพยาลองมีอย่างนั้นพยาพิมพ์มาสโลชินเตียอุนามเตียอุนามสบิโรมีอะไรเจ้าจีเนาะยูซูบีโรนี่จ้าละเนาะน้าไปเจ้าละใครรู้อุจิโนพยาลองอ่ะทุกราศียาจีมีมาเลยว่าพยากรรมมาพิจารณาดีแล้วก็มาบีโรนี่บีที่สาเลวากูทุ่นบีโรตีบูการอดีเป็นแล้วมาพิมาเป็นสบิโรแล้วเบี้ยงเมย์ปอ แต่เบี้ยงมือสุดาก็เลยว่าซาซามาซาไปในการมาพิจารณาบุซามาไปพิมาเป็นสบิโรอาซาอาระเปลี่ยนบิโรซาเปลี่ยนซาไปกี่เดียสิบเปียบิโรตัวเลยเนาะที่ลูกเขยเกยินซึ่งยี่เป็นเป็นบ้านมาเปลี่ยนทางจีนอาตอมาพยายามมาพิจารณาซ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 าบุซาบิโรเนาะปอดีปอดจีนลูกอาร์บลูนี่เนี่ยมาพยายามมาพิจารณาบุ สบิโรตัวบีมาพิจารณาบุสบิโรตัวพยายามลองพิจารณาเกี่ยวกับเบสิกุตัวเราสโลปารันติปีอิติปตนาโตกุตัวเรเนาะไอ้เราเนี่ยสวาพยากาศเส้นใจเลยโอ้เป็นสวาเกิดงาบอมาจีซูมียาจาร์ทุกราศีอาจารย์เองข้ากาลังงางาอูตุลุสังชาวเขจาร์เรตุลุกุตยาหอยามเอตุลุเบนีราบาลีนุสบิโรตีบาสกุญญาเนตจิไรเลขาจิโร อิติปตนาโตมาชาวปีโรนีดาอูมีญาบาเรไอ้รอเอริเชิงอะดการมามีเป็นเนยนีลาวดงสุดสิวาสุลาสังชาวเยนีลาวเป็นเนยนีลาวดงอีดานเนี่ยสวาบยากาตุลุกุติยาโฮเม
ပြီးတော့အဲ့ဒီမှာတင့်တော်တော်နေပြီးတော့မှမြတ်စွာဘုရားတခင်ကိုတော်မြတ်နော်ခြေချင်းပဲပင်စားဝဲကြီးယဟန်နေနေထိုင်ရာဖြစ်ပြီးတော့နေတဲ့ဘာရဏတိပီဣတိပတနာမိဂရာဝန်တော်ကိုကြွားပါတယ်တဲ့မြတ်စွာဘုရားတကူနဲ့ကြွားတာဟုတ်ကဲ့လားမဟုတ်ဘူးနော်ခြေချင်းဆိုတော့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းကြွားတာအဲ့ဒီတော့ပုံစံမျိုးနဲ့ကြွားတာပေါ့နော် အဲ့ဒါနဲ့ဝါစုလာပြီနေမှာမြတ်စွာဘုရားပင်စဝကိယဟန်ဒီနေထိုင်ရာမိဂရာဝန်တော်ရောက်တယ်မိဂရာဝန်တော်မှာအများသိကြတဲ့အတိုင်းတရားဥဒ္ဓမ္မစကြာဟောတော်မူပါတယ်ဒါကြောင့်မို့ဥစဉ်တော်မြတ်စွာဘုရားဖျားပြစ်ပြီးတော့ဓမ္မစကြာတရားမဟောကြားခင်ဘယ်လိုသတင်းသုံးခဲ့သလဲဆိုတာဥစဉ်တို့တရားဓမ္မအများသိရအောင်ကြီးညိုကြအောင်ဟောကြားပြခြင်းဖြစ်ပါတယ်မြတ်စွာဘုရားရဲ့ ဒီလိုဂုဏ်တော်တွေကိုသိပြီးတော့မြတ်စွာဘုရားဒီလိုခက်ခဲရင်တရားဓမ္မတွေကိုထုတ်ထွင်းပြီးတော့သိခဲ့တာအဲ့ခက်ခဲရင်သိခဲ့တဲ့တရားဓမ္မတွေကိုလည်းပဲထုတ်တယ်တွေအတုလိုက်ပြီးတော့သိနိုင်အောင်ကြိုးစားရမှာပဲဆိုပြီးတော့ဒီလိုသိပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း Dhammo tadam paitava esa vitam tapam tamuatam Āsaramaranti diva vondivana yandutatavo Esa tadam tongya chisata kuya dutaya Vaso lavijo neyani nyajamingala kakala tamayana Dhammo tadam lopa dota moha seita kimyaki Paya pisa ye chakse lusure teya jisego ပေတဝဝန္တာခြင်းမြတ်တော့ကြရာနာကြရာကုံတော့ကြောင့်ဝိတန်တဗံပူဇာညင်တော်ကိလေသာစိတ်အတဟုသမျှသည်တမွေတံမွေတူပင်ကြပတွင်ရိမတင်တဲ့ကဲ့သို့ကင်းစင်လွင်ပြောက်ပင်မရအောင်ပဲပြောအပ်ပါစေတည်းအာဇရမရံဟောခြင်းလေကွာနာခြင်းလေကင်းသည်ခြင်းလေရှင်းတော်သည်ဒီဒီပါဝံကိလေသာဟုအဘုခတ်တဲ့အင်းကြီးရာစစ်ဖြစ်ပေထတော် နိဗ္ဗာန်နိဗ္ဗာန်လောကအမြဲတော်သောတာတော်တရားချစ်ခင်စိတ်ကောင်းဝိညာဉ်တို့ရောစဉ်ပိဋကအများတို့သည်ယံတို့ပါရမီစင့်စင်မြင့်ထက်မြင့်၍မလင်းပုံသည်ဆိုင်ရောက်တော်မူနိုင်ကြပါစေကုန်သတည်း ဒီကတော့ဘာသာကာတိကဆရာတော်ရှင်တို့ရဲ့ဗျာဓမ္မဗုဒ္ဓမြေဆက်ကလူတော်မျိုးပြပါရဲ့ဘုရားကလေးတွေသာဆောက်ထားပါလိမ့်ရှင်များဗျာဆရာကြီးတာပရိတ်တော်အစ်မအတိတ်ဒီနာမြတ်မှာဤရန်တော်ဓမ္မဗုဒ္ဓမြေမတ်ဒီမြေဆက်တဲ့အာမတန်းနဲ့မန္တန်းနဲ့မက်ဆေ့ချ်ကြီးလို့မှာဆက်ကလူတော်မျိုးပါရဲ့ပန်ကြပါဒီခင်ဗျာ ตารุขอไปละจ้ะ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